လေးစားတဲ့ပြည်တော်စုလွတ်တော်ကိုယ်စားလှယ်များနဲ့ဧည့်သည်တော်များခင်ဗျာအစည်းအဝေးပြန်လည်စတင်ပါတော့မယ်ပြည်တော်စုလွတ်တော်နာယကကြွားရောက်လာပါပြီခင်ဗျာအလုံးထိုင်နေကြပါခင်ဗျာဦးနိုင်တီဟမွန်ပြည်နယ်မဲဆန္ဒနယ်အမှတ်ခုနှစ်ဆက်လက်ဆွေးနွေးဖို့ဖြစ်ပါတယ်မင်္ဂလာပါခင်ဗျာလေးစားတဲ့ပြည်တော်စုလွတ်တော်နာယကနဲ့ဒုတိယနာယကပြည်သူလွတ်တော်ဥက္ကဋ္ဌနဲ့ဒုတိယဥက္ကဋ္ဌပြည်တော်စုဝန်ကြီးများပြည်တော်စုလွတ်တော်ကိုယ်စားလှယ်များဧည့်သည်တော်များအားလုံးစိတ်ချမ်းသာခြင်းကိုယ်၏ကျန်းမာခြင်းတို့နဲ့ပြည့်ဝပါစေကြောင်းဥစွာပတ္တမနှုတ်ခွန်းဆက်တာကာရဝပြုအပ်ပါတယ်ကျွန်တော်ကတော့မွန်ပြည်နယ်မဲဆန္ဒနယ်အမှတ်ခုနှစ်မှာအမျိုးသားလွတ်တော်ကိုယ်စားလှယ်ဦးနိုင်တီဟဖြစ်ပါတယ်နိုင်ငံတော်တောင်တာထာမပေးပို့ထားတဲ့2019ခုနှစ်ပြည်တော်စုရဲ့အခွန်အခောက်ဥပဒေပါကုန်စည်အချို့အပေါ်အထူးကုန်စည်ခွန်နဲ့ကုန်တွယ်လုပ်ငန်းခွန်များကင်းလွတ်ခွင့်ပြုရေးကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ထောက်ခံဆွေးနွေးသွားမှာဖြစ်ပါတယ်။လေးစားရပါတဲ့ထွတ်တော်မယကကြီးခင်ဗျာ2019ခုနှစ်ပြည်တော်စုရဲ့အခွန်အခောက်ဥပဒေပုံမှန်17ပုံမှန်ခွဲကနဲ့ပုံမှန်ခွဲခါတို့မှာကြောင်းမဲ့ယတနာများဖြစ်တဲ့စိန်နဲ့မြတို့ကိုပြည်သွင်း၌ထုတ်လုပ်ရောင်းချခြင်းပြည်ပမှတင်သွင်းခြင်းပြပတို့တင်ဖို့ရောင်းချခြင်းတို့အတွက်အထူးကုန်စည်ခွန်ကိုအချောတဲ့ဖြစ်ပါက9ရာခိုင်နှုန်းအရင်ဖြစ်ပါကအရင်တဲ့ဖြစ်ပါက10ရာခိုင်နှုန်းဖြစ်၎င်းကြက်ခံစီရမယ်လို့ပြထန်းပါရှိပါတယ်2019ခုနှစ်ပြည်တော်စုရဲ့ခွန်ကောက်ဥပဒေပုံမှန်14ပုံမှန်ခွဲခန့်နဲ့ပုံမှန်ခွဲကားငယ်တို့မှာကြောင်းမဲ့ယတနာများကြောင်းမဲ့ယတနာများဖြစ်တဲ့အစိမ့်နဲ့အများတို့ကိုပြည်သွင်း၌ထုတ်လုပ်ရောင်းချခြင်းပြပမှတင်သွင်းခြင်းပြပမှတင်သွင်း၍ပြည်သွင်း၌ပြန်လည်ရောင်းချခြင်းတို့အတွက်ကုန်တွယ်လုပ်ငန်းခွန်9ရာခိုင်နှုန်းကျပ်သင့်စေရမယ်လို့ပြဋ္ဌာန်းပါရှိခဲ့ပါတယ်2019ခုနှစ်ပြည်ထောင်စုရဲ့အခွန်အခောက်ဥပဒေပုံမှန်24ပုံမှန်ခွဲကမှာကုန်တွယ်လုပ်ငန်းခွန်ကင်းလွတ်ခွင့်ရှိတဲ့ကုန်စည်89မျိုးမှာရွှေစင်ရွှေသုံးပါဝင်ခြင်းမရှိတဲ့အတွက်ယင်းကုန်စည်ကိုပြည်သွင်း၌ထုတ်လုပ်ရောင်းချခြင်းပြပမှတင်သွင်းခြင်းဒီသွင်းမှာရောင်းချခြင်းတို့အတွက်ကုန်တွယ်လုပ်ငန်းခွန်9ရာခိုင်နှုန်းကျပ်သစ်စေရမယ်လို့ပါရှိပါတယ်။ရွှေစင်ရွှေသုံးကဲ့သို့ကုန်စည်ဟာနိုင်ငံတကာမှာငွေကြေးကဲ့သို့တန်ဖိုးတက်မှတ်ပြီးအသုံးပြုလျက်ရှိရမှာယင်းအားထုတ်လုပ်မှုနဲ့ရောင်းချမှုတို့အတွက်ကုန်တွယ်လုပ်ငန်းခွန်ကောက်ခံခြင်းဈေးနှုန်းတည်ငြိမ်မှုကိုပြတ်ပြားစေပြီးငွေကြေးတန်ဖိုးကိုလည်းကျဆင်းသွားစေနိုင်မှာဖြစ်ပါတယ်။ထို့ပြင်နိုင်ငံတကာတွင်လည်းရွှေစင်ရွှေသုံးများကိုတွယ်ဝိုက်ခွန်ကောက်ခံခြင်းမှကင်းလွတ်ခွင့်ပြုထားကြောင်းတွေးရှိရတယ်ပြည်သွင်း၌ထုတ်လုပ်မှုမရှိတဲ့ကြောင်းမြေတနာဖြစ်တဲ့စိန်မြအတို့ပေါ်အထူးကုန်စည်ခွန်ကောက်ခံခြင်းကို၎င်းရွှေစင်ရွှေသုံးအပေါ်ကုန်သွယ်ခွန်ကောက်ခံခြင်းကို၎င်းကင်းလွတ်ခွင့်ပြုမည်ဆိုပါကအောက်ဖော်ပြပါကျိုးကျေးစုများရရှိနိုင်မှာဖြစ်ပါတယ်စိန်နဲ့မြတို့ဟာပြည်တွင်းမှာထုတ်လုပ်မှုမရှိတော့လဲပြည်တွင်းရှိကြောက်သွေးလုပ်ငန်းများမှလုပ်ခတ်စားကြောက်သွေးလုပ်ငန်းလုပ်ဆောင်ခြင်းဖြင့်ကျောက်သွေးလုပ်ငန်းဖွံ့ဖြိုးတိုးတက်မှုကိုထောက်ကူဖြစ်စေခြင်းရွှေစင်ရွှေသုံးကကုန်သွယ်လုပ်ငန်းခွန်ပြုခြင်းဖြင့်နိုင်ငံတကာဈေးကွက်တွင်ရွှေဈေးကွက်ဖွံ့ဖြိုးတိုးတက်လာနိုင်စေသည့်အပြင်ငွေကြေးခိုင်မာမှုကိုအထက်လျောက်ထောက်ကူပြုနိုင်မည်ဖြစ်ခြင်းပြည်သူများအချင်းချင်း
ပုံစံဒီလဲခင်မီလာနိုင်ခြင်းရွှေစည်းကွက်အသက်ကြီးမဟုတ်ပဲအသက်ကြလက်ပလာနိုင်တော့မြေဖြစ်ခြင်းနိုင်ငံရဲ့စတော့ရှေးရာစည်းကွက်ကိုလည်းအထောက်အကူပြုနိုင်မှာဖြစ်ခြင်းတို့အထောက်အကူပြုနိုင်မှာဖြစ်တဲ့အတွက်ကြောင့်နိုင်ငံတော်သမ္မတရဲ့မှာပြပိုးတဲ့2000ခုနှစ်ပြည်တော်စုခွန်ကအုပ်ဒေပါကုန်စီအထူးကုန်စီခွန်နဲ့ကုန်တယ်လုပ်ငန်းခွန်များကင်းလော့ခွပြုရေးကိစ္စအားထောက်ခံပါကြောင်းပြော
ပြည်တော်စုလွတ်တော်နိုင်ငံကပြည်သူလွတ်တော်ဥက္ကရာနှင့်ဖိတ်ကြားထားသောပြည်တော်စုဆင့်ဖွဲ့စည်းဝင်များပြည်တော်စုလွတ်တော်ကိုယ်စားလှယ်များအား၄စားစွာကာရဝပြုပါရယ်ကျွန်တော်ကတော့ဇလုံမျိုးနယ်ပြည်သူလွတ်တော်ကိုယ်စားလှယ်ဦးအောင်မင်းဖြစ်ပြီးနိုင်ငံတော်သမ္မတထာမတောင်းလာပေးဖို့ထားသောနှစ်ထောင်ဆယ်ခုနှစ်ပြည်တော်စုဥက္ကရာဥပဒေပါကောင်စီအချုပ်အပေါ်အထူးကောင်စီခုနှစ်ကုံတွယ်လုပ်ငန
wan lwa ya sain ne mya lo paw a thu kong si khon kauk khan chin ne shwe sin shwe dong a paw kong twe lou ngan khon kauk khan chin do ko kin lut khwin pyu nai ya sain ne mya lo ko a thu kong si khon ma cha tin ti kong si a phit la kaw shwe sin shwe dong a kong twe lou ngan khon ma cha tin ti kong si a phit la kaw tat mat nai yi a twe ta wan lwa pe pho la chin phit ba de da jaw di lo tin pya la chin ha a dik a phit twe wai khon ni ko da lin kin lut khwin pyu ya တင်ပြလာခြင်းဖြစ်ပြီးတော့ဒီကုံစီတွေနဲ့ဆက်ဆက်ဖြစ်ပေါ်လာမဲ့ဝင်ငွေကွန်အကောက်ကွန်စတဲ့ဓာတ်ရိုက်အခွန်တွေကင်းလွတ်သွားမှာမဟုတ်ကြောင်းရှင်းလင်းတင်ပြလိုပါတယ်။နိုင်ငံတော်သမ္မတရဲ့တုံ့ပြန်လာကိုဤတော်စုတော်ကသဘောတူညီဆိုပါကစိန်နှင်းများတို့ကိုအထူးကုံစီကွန်ကြတဲ့သောကုံစီရနိုင်မှာပယ်ဖျက်ရမှာဖြစ်ပါတယ်။ဒါဆိုရင်အထူးကုံစီကွန်ကင်းလွတ်ခွင့်ရရှိသွားမှာဖြစ်ပြီးဖြစ်သွားမှာဖြစ်ပါတယ်။သို့တော့ကုံတွယ်လုပ်ငန်းကွန်တော့သူပေးဆောင်မှာဖြစ်ပါတယ်။ရွှေစင်ရွှေတုံးကိုတော့ကုံတွယ်လုပ်ငန်းကွန်ကင်းလွတ်ခွင့်ရှိသောကုံစီခုနကျွန်တော်88မျိုးထဲမှာထပ်ဖြစ်ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ရွှေစင်ရွှေတုံးဒီကုံတွယ်လုပ်ငန်းကွန်ကင်းလွတ်ခွင့်ရရှိသွားမှာဖြစ်ပါတယ်အထူးကုံစီကွန်ဆိုတာဟာပုံမှန်ကုံတွယ်လုပ်ငန်းကွန်ပေးဆောင်ရတဲ့ကုံစီများအနေနဲ့စားသုံးမှုကိုထိမ့်ကျုပ်ကတ်တက်လို့တဲ့ကုံစီတွေကိုအထူးကုံစီဖြစ်တတ်မှတ်ပြီးတော့အခွန်တရားထပ်မံကောက်ခံခြင်းဖြစ်ပါတယ်2019ခုနှစ်ဒီတော်စု၏အခွန်ကောက်ဥပဒေအရအခြေခံစားကုန်များအပါအဝင်ကုံစီမျိုးစား88မျိုးကိုကုံတွယ်လုပ်ငန်းကွန်ကင်းလွတ်ဒီကုံစီများကိုတတ်မှတ်ထားပြီးဒီမှအပကြံကုံစီအားလုံးဟာကုံတွယ်လုပ်ငန်းကွန်ကောက်ခံရမှာဖြစ်ပါတယ်အဲ့ဒါလို့ကုံတွယ်လုပ်ငန်းကွန်ကောက်ခံတဲ့ကုံစီများအနက်မှကုံစီ18မျိုးကိုအထူးကုံစီလို့တတ်မှတ်ပြီးတော့အထူးကုံစီကွန်ထပ်မံကောက်ခံခြင်းဖြစ်ပါတယ်အဲ့ဒီကုံစီ18မျိုးမှာကြောက်စိန်ပရမနီလာစိန်မြနဲ့အခြားဖို့တန်ကြောက်မြရတာများကိုအရင်တည်းနဲ့အချောတယ်များဟုနှမျိုးခွဲကြပြီးထည့်သွင်းဖော်ပြထားခြင်းဖြစ်ပါတယ်အထူးသဖြင့်မြန်မာနိုင်ငံရဲ့တွင်းတွက်ရတနာများတရံဇာတ်တွေထိမ့်သိမ်းလိုတဲ့ယူရချက်နဲ့ပြတ်ထန်းထားခြင်းဖြစ်တဲ့အတွက်မြန်မာနိုင်ငံတွင်ထုတ်လုပ်ဖက်ရှိခြင်းမရှိသည့်စိန်နှင်းများကိုအထူးကုံစီခွန်ကြတဲ့သောနော်ကုံစီအဖြစ်ကပယ်ဖျက်ခွင့်တင်ပြလာခြင်းသည်ဖြစ်တဲ့အတွက်ထောက်ခံတင်ပြခြင်းဖြစ်ပါတယ်။လေးစားပါတော့နာဂကြီးခင်ဗျာရွှေစင်ရွှေတုံးထုတ်လုပ်မှုနဲ့ရောင်းချမှုတို့အတွက်ကုံတွယ်လုပ်ငန်းခွန်ကင်းလွတ်ခွင့်ပြုတင်ကြောင်းကိုလည်းဆက်လက်ထောက်ခံသွားမှာဖြစ်ပါလိမ့်။ရွှေစင်ရွှေတုံးထုတ်လုပ်မှုနဲ့ရောင်းချမှုတို့အတွက်ကုံတွယ်လုပ်ငန်းခွန်ကောက်ခံခြင်းဟာဈေးနှုန်းတည်ငြိမ်မှုကိုပြပြစေပြီးငွေကြေးတန်ဖိုးကျဆင်းသွားနိုင်တယ်ဆိုတာမှန်ပါတယ်ဒီနေရာမှာနှင်းငယ်ရှင်းလင်းတင်ပြရမယ်ဆိုလို့ရှိရင်ထင်သာမြင်သာရှိဖို့ရွှေတရသားရောင်းစေးကို190သိန်းတတ်မှတ်ပါမယ်အဲ့တော့ရွှေဆိုင်ကရွှေစင်တရသားကို190သိန်းနဲ့ရောင်းပါပါအဲ့ဒီ190သိန်းဆိုတာဟာကမ္ဘာရွှေပေါက်ဈေးအမေရိကန်ဒေါ်လာကိုဗမာကျပ်ငွေ exchange rate နဲ့မြောက်ပြီးတော့ဆိုင်ရဲ့အမြတ်ကိုတင်းပြီးတော့ရောင်းစေးတတ်မှတ်ထားခြင်းဖြစ်ပါတယ်ကမ္ဘာပေါက်ဈေးနဲ့ညီတတ်မှတ်ထားခြင်းဖြစ်ပါတယ်ဒါကိုဝယ်သူကကျက်9သိန်းမှာကုံတွယ်လုပ်ငန်းကို900ခန့်လုံး4000ခွဲထပ်ပေါင်းရမယ်ဆိုရင်ဒီရွှေစင်တကြသားကို9သိန်း4500နဲ့ဝယ်ရမှာဖြစ်ပါတယ်။ဟောဒီအကျိုးဆက်ရနံပါတ်1မြန်မာနိုင်ငံရဲ့ရွှေစင်ရွှေတုံးပေါက်ဈေးဟာကမ္ဘာရွှေဈေးနဲ့မြင်သွားမှာဖြစ်တယ်လို့ကျပ်ငွေနဲ့ဒေါ်လာ exchange rate ဟာလည်းပုံမှန်မြင်မားသွားမှာဖြစ်တဲ့အတွက်မြန်မာကျပ်ငွေတန်ဖိုးကျဆင်းသွားခြင်းဖြစ်ပါတယ်။ဒီအပြင်ရွှေစင်ရွှေတုံးဝယ်ယူခြင်းဟာလက်ဝတ်ရတနာဝယ်ယူခြင်းနဲ့မတူညီပါဘူး။စုစုပေါင်းလို့တဲ့ဝယ်ယူခြင်းနဲ့ဟဲ့လားရည်ရွယ်ခြင်းနဲ့ဝယ်ယူခြင်းဖြစ်ပါတယ်
Kongdoi lengan gu pisang ame solusi, belum mah cuci je susah mukjil lah, mau bau. Kalau lesi cini mah, lah cini orang orang sini sini orang ha, pasang si dia china dia duri, lelaki dia, dah lelaki dia bersih tu bima. Tini di cini orang sini gu, lah korong alu tersehat tu ni makar bau, terjadah ni terjadah ye seibai ni tiba, sini orang sini kepi walu jani tu bade, dah jauh, walu susah lu tu, mido meso, lelaki tu mido walu susah nami pide dua, di sini sini orang gu le. Kongdoi lengan kong, kau lu kau pilih bahang, tak kau tinggi aje, cipta le. Nampak tinggi lu raga lo, nengan oye, aku muara, cipta le. Aku muara ngaya sih, pertama zon muada, ma. Nengan oye suai, tungsi mian, adatta, aku gu kau kau jem mahu be. Nengan oye ni nyu mian dado, ya do ngaji seni gu pasang yu, ngaji lepa mu mangan siang, lu pobiat tawa le. Tapi om nengan oye aku kau kau jem ha, ni pati bi tobiat me suai. Akong wei yasi mo di ye ji de che di a pi de lu di de po mo che pi an li ne de yu ye ji de si de su lao le chen ru li ta ma pi ba le do pi ba yue nai ngan o tam ra ga tam wan la pi bo la do sai ni mia du gu a tu kong zi gu ma cha din di kong zi a pi le gao shui zin shui dong a kong dui lu ngan gu ma cha din di kong zi a pi le gao tam ma nai ye dui di zhang du lu do ji ga ta bo du ni de ma jiang li li ne ne hao kan tin bia a ba le jie zu de ma le gu. Ubo-bo, u, sanjau men sanda ni, sini buat apa le? Lisa apa tu? Pidang tu lalu naik aji ni, alam ini lawak ni. Cenoka sanjau men sanda ni ka, ubo-bo apa le? Tu kongsi kene, kongsi lengan kau ni, kena kau pilih kisah ni salibi. Si mungkin ni bernaik wujud tanama, lalu tu. Jilin tempia tajen apa tu bi, jangan biu suri tu amat cepat le. Naga ikhnya, tanah ini jilin tempia je iya, cobi je na nyawen. Seingat miaru wa, tu kongsi kong kelu kong biu ane, suizin suiz dong bo, kongsi dong angkau kau kancing ko. Natausa kong natausa siya banai ni tuen, kelu kong biu nai bayan ni. Seingat miaru wa, tu kongsi kong macam ten di kongsi pi lekau, ti biu bo tempia tarau, tu si apa le. 学生学生伢包，工作人员工，高看结果，给了款，就在买了。这老人家嘛，学他吧嘞，学他老在工地伢包那点，通过阿勇他的嘛。学生学生个里里边边外有，啊，太老远的嘞，不认龙阿伢做，没心没皮，给啥皮带做，龙阿也几把嘞。今年嘛，皮带嘛，本来呀，月他嘞，那个那个那个，生米学这个皮包是一个，手腕里呢，土里边上个是六把嘞。 去年说是老老多伢，空间真上万，真没有么撇呀哦，楼上边也嘛撇撇。现在家里学习过包包老么大嘞，空屋啊那个太腻的嘛嘞。你说阿爸说哪个一个样？现在伢嘛，生下面嘛那个嘛，他开不着，要用那表那边，伢哈，比爸妈大，顶多伢比，一口个生下面嘛，顶多伢撇那大利息的吧嘞。 这口个生意面，朝代子中央，俺也敢弄，俺也得子中央，谁也敢弄，再看下哦，土公鸡皮怎么炒的？啊，看多面高看金角，啊，看多面也难毛，啊，看小小比高看金片子啊，啊，看多也难毛的。生意面个都，但不一样偏样，啊，牛水龙呢，公鸡面个，啊，看细节的看嘛，也偏下，因为他嘛，业绩也嘛巴巴的，他嘛利息赚的也偏比。 我们顶端公司批了不，龙背开眼开开来，是吧？过来，特地批不落吧里面。那旁边砖交堆龙啊面，偏表是没收到，没老表满家下来，龙围挂龙的，一买六批的吧。通过啊，公司批龙的面个，原来公司面，人家那个，啊，古老板，没龙背个不话的。特别没，那嘛人家嘛，交堆龙啊哈，啊，广州去的，啊，新股，没有拉开背的。 那么，端出来的大连，工匠批干的，面子，印尼人那个的，差多少都要吧。他讲生意面包嘛，啊，土公司给了块土地，他们他说，啊，土公司个，啊，看小家进去的，比如怎么了？现在那点面糊，就是印尼人那个的包完，就那个的包出来，比如那点卡嘛，都在超越街路，那三亚街路，都在亚街路，啥子片，啊，空中上渺渺的，高看下吧嘞。 这都是人家的呢，后面了嘛，高看一眼了嘛，啊，等一下的总比啊，这高看的呢，说啥个，啊，除非
အကျံပြုဆွေးနွေးလိုပါတယ်နိုင်ငံတော်ရဲ့ခုံမူဝါဒနဲ့ဈေးကွက်အဝင်ခွင့်ကြရှိမရှိဆိုတာကိုလည်းအထူးဂရုပြုသင့်ပါတယ်စနစ်တကျရှိတဲ့ဈေးကွက်ကိုတေးချစွာတွက်ချက်ပြီးတော့မှအခုံမူဝါဒကိုချမှတ်တာဟာအင်ဗန်တင်းမြောက်ကမှာလိမ့်မယ်ဈေးကွက်ရဲ့စနစ်တကျမရှိတဲ့အခြေအနေမျိုးမှာအခုံမူဝါဒဟာများစွာလွဲချော်ခဲ့ရင်အကျိုးမဲ့စီပါလိမ့်မယ်ဒီနေရာမှာလည်းမမြင်ရတဲ့ဈေးကွက် ဆဲတို့မားကတ်ကြီးဖြစ်နေခဲ့တဲ့ဆိုခဲ့ရေအခွန်ကောက်ဖို့ဆိုတာလေအင်ဗန်ခက်ခဲတယ်ဆိုတာကိုအထူးသတိပြုသင့်ပါတယ်ဈေးကွက်စနစ်တကျဖြစ်ပေါ်လာရေးအတွက်အားပေးသင့်ပါတယ်တို့မှသာစီလျော်တဲ့ခွန်မူဝါဒချမှတ်ပြီးအကျိုးများစေမှာဖြစ်တဲ့အကြောင်းအကြံပြုဆွေးနွေးလဲရပါကျေးဇူးတင်ပါတယ်ဖလော့ဒေါ်ကိုစလဲမြတ်ခင်ဗျာ 2019ခုနှစ်ပြည်တော်စုဤအခွန်ကောက်ဥပဒေပါကုန်စည်ချုပ်ပေါ်အထူးကုန်စည်ကုန်နှင့်ကုန်သွယ်လုပ်ငန်းကော်မရာကင်းလွတ်ခွင့်ပြုရေးကိစ္စနှင့်ဆက်လင်းပြီးသက်ဆိုင်ရာပြည်တော်စုအစဉ်အဖွဲ့အစည်းဝင်ကပြန်လည်ရှင်းလင်းဆွေးနွေးခြင်းနှင့်လွှတ်တော်ရဲ့အဆုံးဖြတ်ရယူခြင်းအစီအစဉ်တို့ကိုအစည်းအဝေးဆက်ချောက်ရဲ့မြောင်းနေမှာဆောင်ရွက်ရန်ရထားပါကြောင်းကြေညာပါတယ်အစီအစဉ်ဆက်တည်ဖြစ
နဲ့ဆက်လင်းပြီး14ရက်9လ2019ရက်ကကျင်းပပြုလုပ်တဲ့ပြည်တော်စုလွတ်တော်အစည်းအဝေးမှာပြည်တော်စုအစိုးရဖွဲ့ဝင်ကိုစားသက်ဆိုင်ရာပြည်တော်စုအဆင့်ဖွဲ့စည်းဝင်ကလွှတ်တော်သို့တင်သွင်းခဲ့ပြီးဖြစ်ပါတယ်ရင်းဥပဒေချက်နဲ့ဆက်လင်းပြီးဥပဒေချက်ပူးပေါင်းကော်မတီရဲ့လေးလာတွေ့ရှိချက်နဲ့သဘောထားမှတ်ချက်အစည်းအခမ်းအစာကိုဥပဒေချက်ပူးပေါင်းကော်မတီကလွှတ်တော်သို့ဖတ်ကြားတင်ပြဖို့ဖိတ်ခေါ်ပါတယ်လေးစားပါတော့ပြည်တော်စုလွှတ်တော်အနာဂါကြီးနဲ့တကွာလွှတ်တော်ကြီးကဲများပြည်တော်စုဝင်ကြီးများအဲ့ဒဲတော်များနဲ့ပြည်တော်စုလွှတ်တော်ကိုယ်စားလှယ်များအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်တိုင်ရင်စိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းများနဲ့ပြည့်စုံပါစေကြောင်းဆုတောင်းမေတ္တာပို့တာပါတယ်ကျွန်တော်ကတော့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမဲဆန္ဒနယ်မှပြည်သူ့လွှတ်တော်ကိုယ်စားလှယ်ပြည်ထောင်စုလွှတ်တော်ဥပဒေကြံပူပေါင်းကော်မတီအဖွဲ့ဝင်ဦးထွန်းထွန်းဟိန်ဖြစ်ပါတယ်ပြည်ထောင်စုလွှတ်တော်ဥပဒေကြံပူပေါင်းကော်မတီရဲ့တာဝန်ပေးချက်အရအစိုးရအောင်ပါလီတီဥပဒေကြံနဲ့ဆက်လင်း၍ပြည်ထောင်စုလွှတ်တော်ဥပဒေကြံပူပေါင်းကော်မတီ၏လေးလာတွေ့ရှိချက်နှင့်တဘောထားမှတ်ချက်အစဉ်ခံစားကိုကျွန်တော်ကဖတ်ကြားတင်သွင်းသွားမှာဖြစ်ပါတယ်။လေးစားအပ်ပါတော့ပြည်တော်စုလွှတ်တော်နာကကြီးနဲ့တကွာပြည်တော်စုလွှတ်တော်ကိုယ်စားလှယ်များခင်ဗျာပြည်တော်စုအစိုးရအဖွဲ့ရုံးမှ9ရက်6လ2016ရက်နေ့ပေးပို့လာသောအစိုးရအောင်ပါလီတီဥပဒေကြံကိုအမျိုးသားလွှတ်တော်တွင်စတင်ဆွေးနွေးနိုင်ရန်ပြည်တော်စုလွှတ်တော်ရုံးမှအမျိုးသားလွှတ်တော်ဥက္ကဋ္ဌထံ14ရက်6လ2016ရက်နေ့တွင်ပေးပို့ခဲ့ပါသည်ယင်းဥပဒေကြမ်းသည်အခွန်အောက်နှင့်တက်ဆိုင်သည့်ဥပဒေကြမ်းဖြစ်၍ပြည်တော်စုလွှတ်တော်တွင်သာဆွေးနွေးဆုံးဖြတ်ရမည့်ဥပဒေကြမ်းဖြစ်သည့်ဖြင့်အမျိုးသားလွှတ်တော်ဥက္ကဋ္ဌကပြည်တော်စုလွှတ်တော်ရုံးသို့3ရက်တလ2019ရက်နေ့တွင်ပြန်လည်ပေးပို့ခဲ့ပါသည်ယင်းဥပဒေကြမ်းနှင့်ဆက်လင်း၍
Ubrejang, Ubong Kom di Yi, Taboda, Machet Singan Zago, Pidongzu Toto, a seaway dwin, Tin Twin Nayang, Pidongzu Toto, Nagaga, Chow Yet Dala, Natau Sakon, Jenny dwin, Ubrejang, Ubong Kom di Do, Tawon Pi at Ketapien, Nayan Nala, Natau Sakon, Jenny, Quinian Nala, Natau Sakon, Jenny, Nasatuian Nala, Natau Sakon, Jenny, Shea Chola, Natau Sakon, Jenny, Naya Quanala, Natau Sakon, Jenny, Nasang Naya Quanala, Natau Sakon, Jenny, Miadwin, Dudia Shane Joke, Usaundi, Bidonzu, Shane Joe Yoma, Dawin Sheep Bogumia, Bidonzu Lodo, Ubri Yiane. A two case Iamia, Lila Sanzit, Tonta Yi Gomshin, Po Wimia, Bosong Yene, Saturday Winjitana, Simangene, Banaye, Winjitana, Yamananga, Gonde Miane, Samu Lamu, Longa Shemia, Athenjo, Yamananga, Ti Longa Shemia, Athenduma, Tawun Shidu Miane, Asi Wimia, Jempa Gabi, Ubi Jambo, Sizi Kejaya, Aupa Dugu, Wishiabadi Gaji T. Punin Chine Salinwe, Yazdaji Puma, Nea Guzali, Gaji Dwen, Asua Yi, Quimbuja Mishibe, T. Yong Tong Jingu, Damia Tabi, Pau Piet Baga, Chowla T. Tong Dam Chesi, Wei Dam Chesi, Damia Lung Chesi, Chama Yam Yihu, Piadan Taya, Jaku Ubri Jangu, Piadan Lai Baga, Tiyong Tong Yengu, Quimbu Di Dabo, Yashi Badi, Kagui, Achegan Abjen, Dai Saimu, Gain of Chance, Tomho, Gan Samu, Gain of Luck Di, Longazajin, Chibadi, Tobian, Longaza Ubri Ba, Long Zajin, a digway, Prince Jedwin. Gansang Zajingu, Ted Dwin, a digway, Prince Piatan Tabi. Bidam Yagule, Chowla, Danit, Donima, Taman Julu Humiadwe. Anezo, Donima, Naneti, Taundamia, Tamat Tadapien. Jaku Ubri Jangu, Piatan Lightbaga. Gansan Long Zajingu, Quin Beauty the Ball, Yashi Badi Gange Aung Mali Ti Lungandi, Asuya Gada, Chun Jebjen, Song Yuan Nino Lungam Chibi, Ubri Jangi, Apai Naseva, Electronic Ti Lungangu, Bogliga Ah, A Jodu, Bubong Song Yakwen, Beijing Li, Gansan Kazajin. Long Zion Tong Jin Dugu, Quim Beijing da Piwi, Dize Yazda Jinne, Long Za Ubri Mianiba, We Yodi Pieni Ba de Pien, Bidongzu Sua Apui, A Quin Ana Pienda, Song Yuan Dingjong, the Bo Yashi Badi, Gaji Zigua Dwin, Tize no Jimmy Nia Jin Yi, A Chigan Jong Yin Myanma, Ti Yong Cha Du A Dwe, Long Lao Di, Gom Shen Ga, Du Mien, Tama Binan Yen Mishi Di A Dwe Lagao. Ti Yong Cha Du Tama, Ti Lama Wei Yu Du Mia Tando, Zi Gwe Lu A Che Ya, A Sen Sen Pian Piu Yong Cha Ya Di, Long Nga Zin Pi Do Jong Lagao, Pi Ba Di. Nga, Zi Gwe Si Wai Yis Ni Dwe, Welu Ane Yong Lu Adu Abo, Mutiwe, Pippo Lado, Zigwet, Zeno Pienda, A Yong Wei Pilu Chin, Pippadi. Yong Lu A Mialin, Zijabi, Welu A Mialin, Zitabadi. Zeno Kantan Shengu, Simangain Siwaye Snitwinda, Pilu Li, Shibadi. Tilemago, Welu. Welu a bo mudiwe, Yang cha nayan, Sangwe champion, Zeno, Tizeno, Jimmy Mugo,
Piesin sang yuan nai mi hu, tebo ya shi ba di. Sa lo. So ya, on ba li ti ubri jan duen. Electronic ti lo ngang gu, bi duen bi ba gomini, dom ho. Su za lo ngang, dom ho. Bogli ga miya pien, a jodu bu bong yue, lo gang sang yuan kwen, piu ta ya. Nai ngang do yi, a kong ba na ngui pita pien. Mi ri a chong ni miya. A jodu, bu bong song yue kwen, ma piu ten jiang, tabo, yashi ba di. Sali. Pirangzu, tamra, miyama nangan do duen. A so ya, ang ba li ti lo ngangu, di ze ubri miyane, vi yodi ma piu se yang. Nangan do so ya gudai, song yue le shi bi. Pirangzu, a so ya apwe, a kwen a na pien. Ki a sa se, ang miyan zwa, Sang yuan nang yadi, long an pi yue, ubri diya api, diya dan sang yue yang, malu a jiang, li la, duishi ya ba di. Zagwe, electronic ti long an gu, mimiru nang an yuan, yakuma sa tin sang yue yang, piti a duet, leshi sang yuan ni do, asoya ang ba li ti long an yin, ni binya bain sa ya, ni sne bain sa ya, Tujia jemnya si ni jang, li la duishi ya ba di. Electronic ti lo ngang gu, nangang do ga da, lo gang song yuan yang la gang. Ni binya agu ni miya gu le, nangang do yi a si zin pien da, song yuan nang yang la gang. Electronic ni binya dong sui di, ti sani a duet, gan san di sani, su ji tam ma di sani ni, Su jing we kwe we di stem ya a pa wen. Lo ngan zim ya ti jia zwa tamma lai na sang yuan na yin a dwe la gao. A so ya electronic ti ubri jian ti a pi. Ti cha yi sui tiin bia yang lua jiang gu le li la duishi ya ba di. Sa mien zui. Ti to gan san du a miya zu ma. Tamma bi du miya da pi ta pi. Ti lo ngam ya sang yue ya duen, a kong ba na do mien ya shi ya dwe gu da, u za bi sen za ya me di me, la man bi du miya yi ti gai ni na mi ke sa ni, yi u bre wu ku dong lu yi, ti to gan san du bi du miya ni, na ngan do yi ba na ngwe miya, ti kai song shou mi ke sa gu le, a le ta sen za sang yue ya lu a jiao, Tushi ya ba di. Nya. Electronic ti lo ngang sang yue lu ba ga. So ya electronic ti ubri jang apche. Di jha kwe yue. Da sa ya wunji ta na ma. Piang le yi sui tim ya tim ba jang. Ubri jang bu bong gom di ma. Da bo ta ya shi ba di. Do ba yue. Ni nang si wui miya ma. Li la si si chan miya ya. So ya, ang ma li ti ubri jang gu, bi dong zu lutto dien, sui ni a di piu yang, maten ba jang ni, bi dong zu so ya a pwedu, jang le bebo den ba jang, bi dong zu lutto san ya, ni ubri guza gu ni ni, lutto du, a sien kan den bia a ba di, bi dong zu lutto ubri jang ubang gom di. Along gu, jisu jama le. ลดดอกกุศลเมียขมิ้นถ้าบ่าวุริจันทร์เนี่ยสั่นเลี้ยบีวุริจันทร์ปวงกองดีเนี่ยลีลาด้วยชีจันทร์เนี่ยแต่บ่ถ้ามาเจอสิ่งขันซากูลดดอกกุศลเมียท่านเพียงวิทาบาร์เลยวุริจันทร์ปวงกองดีนี่เนี่ยสุยาองบาลีที่วุริจันทร์เนี่ยปัตตุลุแต่สัญญาท่านน่ะพ่อสิเมียลดดอกกองดีกองมิเชียมมาตาวันชีปกุมียเนี่ยสุนิกมุมียะลดดอกด้วยสุนิยมติดจังเนี่ยปีรังสุสุยาพุทธ
အကြံပြုချက်များနဲ့တကွတင်ပြထားပါတယ်ဥရေကျန်ပူအောင်ကော်မတီရဲ့အစဉ်ခန်းစားပါတင်ပြချက်ပေါ်လွှတ်တော်ရဲ့အဆုံးဖြတ်ရယူကြီးစီစဉ်ကိုဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်လွှတ်တော်ကုလသမဂ္ဂများခင်ဗျာအစိုးရအောင်ပါလေးတီဥရေကျန်ကိုဥရေကျန်ပူအောင်ကော်မတီရဲ့အစဉ်ခန်းစားပါသဘောထားမှတ်ချက်နဲ့ညီပြည်တော်စုအစိုးရဖွဲ့သူပြန်လဲပြေးပို့ရန်လွှတ်တော်ကသဘောတူပါလားခင်ဗျာသဘောတူပါ
lakamia, the bomb to do Shiva lakamia, the bomb to do Mishida to it, a soya on Bali T. Ure Jangu, Piranzu, soya Pudu, Pianle, people doma pijong, Jinavare. A season, send it to your body. Lodog was lame yakamia. Yamaning a muda, Luke, Kuye, Gomishe, Natal Sachakun, Nay, Nibales in Kazana, Salimbi, Lodog was lame yaye, Swinajin season who, Nasachaway, Konala, Natal Sakon Yaga, Jimba Dulode, Pirazu Lodo, Siwima, Song Yaka be Pibare. Yago, Lodog was lame yaye, Swinajam Yabo, Tasaya, Pirazu, Saint Puzzi Winga, Pianle. Shinlin Suinibu, Kibare. These are Apado Kidanzu Lutona, Kajine Gua, Lutolo, Guzlan Yaknia, Mananga, Muda Lupin Commission, Natana Sachakuni, Nepal, Sien Kanzabo, Bigere, Zulayla, and Sachoye Nira. ပြည်တော်စုလွတ်တော်ကိုယ်စားလှယ်များရဲ့အကြံပြုဆွေးနွေးချက်များတိုက်တွန်းချက်များကိုစုပေါင်းပြီးကျွန်တော်မြန်မာနိုင်ငံမြို့သားလူခွင့်ကော်မရှင်ဥက္ကဋ္ဌဦးဝင်းမရကနေပြန်လည်ရှင်းလင်းတင်ပြဆွေးနွေးပြပြပါခင်ဗျာ။ပါပေါ်ပိုင်းဖြင့်တင်ပြဆွေးနွေးပြပြပါ။ပထမဦးစွာမူဝါဒနဲ့ဥပဒေရေးရာဆွေးနွေးချက်များကိုရှင်းလင်းတင်ပြပါမယ်။လက်နက်ကိုင်ပဋိပက္ခအတွင်းခလေးသူငယ်များပါဝင်မှုနဲ့ပတ်သက်တ
Nanganga, got no oo, lemma ye to keep you pipare. A tibu, pawe, lemma ye to ne, but the ye, sell it, Songaya, Janshi me bade. A tejo long amyama, clear low the madwe, Jonga trebi, Lulu Kanjaya, Dagaro, Sien Rampa Mune, Saimare. Dikaisaha, General Commission, Kude, Pishin, and Nekisa Mope, the Nangano, Dainane. Mahabhuatiya Yeswe Pisangriya Mekisa De Tibare, Lungangwen Twema, Kletunge Miaha, Lungangwen Dongjomu, Nepa Nide Surane, Patalu, Tayek De Sane, Bidanzo Wunyi Danari, Shribime, Janoro Ninele, Nataune, Sekonaku Ne Twin, Samu Zunima, Atu the Pien, Luin A Yenpu, Konto Lunga, Labor Intensive Industries Tegu, Payo Lila Tonta Pi, Kletunge, Bawin, Lodama Duye, ခွင့်ရည်တွေမဆုံးရှုံးဖို့လုပ်ငန်းခွင့်လုံခြုံမှုရှိစေဖို့အကြံပြုတင်ပြရန်အစီအစဉ်ရှိကြောင်းကိုတင်ပြအပ်ပါတယ်။စီးပွားရေးလူမှုရေးနဲ့ရင်းချေမှုခွင့်ရည်များဆိုင်ရာအပြီးပြဆိုင်ရာသဘောတူစာချုပ်တို့မြန်မာနိုင်ငံကအတည်ပြုချုပ်ဆိုခဲ့ရင်နိုင်ငံကြီးအကျိုးသက်ရောက်မှုရှိစေမယ့်အပြင်နိုင်ငံသားများရဲ့စီးပွားရေးလူမှုရေးနဲ့ရင်းချေမှုခွင့်ရည်များကိုလေးစားကာကွယ်ဖြည့်ဆည်းပေးနိုင်ရေ
Boda Yadi Jeha, Kaima Mushire, Nangaka, Danga, Sumian Lane Bade, Miadi Pidumia, Tishi Nangyegoro, Lukunye, Sanya Hopio Wemyama, Generu Tedwin, Yoja Kevade. United Nations Guiding Principles on Business and Human Rights, Akaunte Poyan, Sunikejong, Popiayama, Mimanga Nine, Peru Sinko Muri, Shini de Surane, Peru Queen Nandi, Shide Suragu, Natone, Sichoku Ni, Sin Kazama, Popia Kejin, Mishiwagu, Nasenenga, Ye Shilla, Natone, Sicho Yet Niga, Corporate Social Responsibility and Human Rights, Implementing the United Nations Guiding Principles, Gonzipi, Pilote, Luyun, Sunibemoa, Siboyene, Lukun Yisaya, Amuda, Saint Simangin, Chama, Tashi Yikisa, Nemanangan, Nanganja, Yinimu, Namu Simanje, Kula Damaga, Lam, Danyun, Chiga Mumia, Nemanangan, Dret, Queen Lamiane, Saint Kor Mumia, Jongu, Sunikejavare, Nountain Piame, Saint Kazama, Bibi Sunu, T.
ပြောင်းသွားမယ်ဖြစ်တဲ့အကြောင်းတင်ပြသွားမယ်ဖြစ်တဲ့အကြောင်းတင်ပြသွားပါတယ်ပြည်တော်စုလွတ်တော်နိုင်ငံကြီးခင်ဗျာဆက်လက်ပြီးလူခွင့်ရေးမြင့်တင်ရေးနဲ့တည်တည်ပညာပေးဆိုင်ရာအချက်များကိုဆက်လက်တင်ပြပါမယ်ယူဒီအချာကိုရှမ်းမွန်ရခိုင်ကရင်ပါတာများဖြင့်ခြားတိုင်းရင်းသားဘာသာတို့ပြန်ဆိုရန်ကြံပြုချက်ကိုကြိုဆိုပါတယ်ကျွန်တော်တို့အရင်နဲ့ယူဒီအချာတိုင်းရင်းသားဘာသာပြန်ဆိုခြင်
NGO Child Rights Working Group, AGIPP, LWF, Sare, Poesimiane, Pupon, Logan Gedepi, Equality, Mimara, Punete, Lukunye, Nipia, Tenangule, Commission Yong Wanandrigu, Sitlu, Teyau, Sigevare, Asia Pacific Koranga, Purote, Lukunye, Pinape, Alo, Yong Suni Wemiago, Commission Yong Yashimiago, Teyau, Sigevare, Lukunye, Pinape, Lekan Sazao Miapi, Yopia Bonimia, Yoti Project Amiane, Tiopia Jemia, Pilu Pitin, Sure, Champion, Salim P, Commission and Ine, UDHR by Tonze, Tweet, Carton Yopon Lady, Yiswe P, MRTV, Skynet, Yotan Lanyama, Tolwin Gavare, Jenya Sada by Nesechopa, Rights to Education, Salim P, Namanija, Matan Pidio Gule, Natownet Sangabu, Nedwinga, Yaikupi, MRTV, Skynet, Forever Group, Youth and Lime Yari, Aka Aliozwa, Tolwin Pigavale. Nota, Video Zala, Jane Bogule, UDHR, Apaito, Attention Tam by Wi Yashi Ye, Apaile, Midu Gumia, Jejun Pimapu Ye, Apainga, Midu Gumia, Nima Nisa Chimapu Ye, Apaiko, Midu Gumia, Matea Pansi, Chonam Mapu Ye, Apai Nasali, Lokwin Ala Ye and Ayu Gwine, Ala Queen Yashi Ye, Apain the Senga, Savo Ni Yine, Walung Yomu Yapain Wish Yine, Apain the Sechop, Mularan Pinyadi, Majimani Yap Yemiagu, Popiare, Zanyun, Achin Yiswe, Kepi Pitole, Yambongwe, Keke of Muru, Kita, Senga Takiare, Sre Jongu, Dimpiaduare, Oche Luru Si, Yau Wayo, Nijare, Toto Kuzle Miane, Pubong B. Nanga Nampia, Nanga Nap, Chile, Idumiata, Lukun Yi, Pipinya, Hopio Way, Pilugian, Salienpi, Commission Up, Losongate, Lukun Yi Sanya, Hopio Way Nyama, Nune Chuma, Chimijare, Pidune, Muda Luto, Kuzle, Chupin, Dandita, Gine, Pine Luto, Kuzle, Chule, Teo Kera, Grishiaware, Chupune, Rimaro, Genoru, Hopio Way, Chine, Luto, Sivimia, Jepa, Nakinu, Dice. နေတဲ့အတွက်မတိလိုက်ကြတာဖြစ်မယ်လို့ယူဆပါတယ်။နောင်ပြုတ်လို့မဲ့ဟောပြောဝဲတွေမှာဆွေးနွေးဝဲတွေရှိတိုင်းတွေ့ပြီးအုပ်ချုပ်ရေးဦးကြီးဌာနမှာတစ်ဆင့်လွှတ်တော်ကိုယ်စားလှယ်များကိုအတိပေးဖိတ်ကြားသွားပါမယ်လို့တင်ပြလိုပါတယ်။လူခွေရေးတင်နာများပို့ချတဲ့အခါတိုင်းတင်နာသားများဘယ်လောက်ခံယူသွားတယ်လဲ။တင်နာပေါ်ဘယ်လောက်ထိနားလဲစိတ်ဝင်စားမှုရှိတယ်လဲဆိုတာနဲ့ပတ်သက်ပြီးအကဲဖြတ
ောက်သူများ
interactive ဖြစ်စေဖို့အတွက်အုပ်စုလိုက်ဆွေးနွေးခြင်းများကိုထည့်သွင်းထားပါတယ်။ဥပမာအဖြစ်ရဲရရှိများအတွက်ပြုလုပ်တဲ့သင်တန်းတိုင်းမှာအုပ်စု၅စုခွဲပြီးခေါင်းစဉ်တစ်မျိုးစီနဲ့ဆွေးနွေးစေခဲ့ပြီးအုပ်စုလိုက်ပြန်လည်ပြန်ပြစေတဲ့စနစ်နဲ့တင်ကြားပို့ချခဲ့ပါတယ်။ဆွေးနွေးခဲ့တဲ့ခေါင်းစဉ်တချို့ကိုတင်ပြရမယ်ဆိုရင်ကလေးသူငယ်လူကုန်ကူးမှုတားဆီးရာတွင်ပြည်သူနှင့်ပူးပေါင်းဆောင်ရွက်နိုင်မည့်အစီအစဉ်ကလေးသူငယ်များအပေါ်ရုပ်လိမ်ပိုင်းဆိုင်ရာအနိုင်အထက်ပြုကျင့်မှုများပပျောက်ရွေးတဲ့အမျိုးသမီးရာအဖွဲ့အစည်းများနဲ့ပူးပေါင်းဆောင်ရွက်နိုင်မည့်အစီအစဉ်လမ်းပျော်ကလေးများနဲ့ပတ်သက်ပြီးဆောင်ရွက်တဲ့အစီအစဉ်များမူရည်စေဝေးတိုက်ဆောင်ရာတွင်ကလေးသူငယ်များအသုံးပြုမှအားတားဆီးကာကွယ်ရန်အစီအစဉ်ကလေးသူငယ်အလို့သမဆိုင်ရာပြဿနာများနှင့်ဖြေရှင်းရန်နီးလန်းများစသည်တို့ဖြစ်ပါれလူခွေရေးမြင့်တင်လက်ကျင့်ပညာပေးလုပ်ငန်းကိုအခြေခံပညာအထက်တန်းကျောင်းများနှင့်တက္ကသိုလ်များမှဖော်ပြပို့ချမှုများပြုလုပ်နိုင်ရေးအတွက်2019ခုနှစ်အတွင်းပညာရေးဝန်ကြီးဌာနနှင့်ညှိနှိုင်းပြီးအလို့ယုံဆွေးနွေးများကိုဆရာအတက်တင်သင်တန်းများမှသင်ခန်းစာပို့ချဖို့စီစဉ်ထားပါれရပ်ဖက်လူအဖွဲ့အစည်းအချို့နဲ့ပူးပေါင်းပြီးအထက်တန်းကျောင်းများမှာဒုခွင့်ရေးဆိုင်ရာဟောပြောပွဲများပြုလုပ်ရန်ရာထားပြီးဖြစ်ပါတယ်။ပြီးဆောင်စုလူတော်ကနိုင်ငံကာကြီးခင်ဗျာဆက်လက်ပြီးလူခွင့်ရေးကာကွယ်စောင့်ရှောက်ရေးဆိုင်ရာအချက်အလက်များကိုဆက်လက်တင်ပြပါမယ်။အင်ကူအသက်မပြည့်တဲ့မိန်းကလေးများကိုရိုက်နှက်ခြင်းနှင်းဆဲခြင်းဖြစ်ရများနဲ့ပတ်သက်လို့2015ခုနှစ်မှာတိုင်တားမှုတစ်ခုရှိခဲ့ပြီးတိုင်တားမှုမရှိတော့တဲ့လူမှုကွန်ရက်နဲ့မီဒီယာသတင်းများအရစုံစမ်းစစ်ဆေးခဲ့တာနှစ်မှုရှိပါတယ်2016ခုနှစ်အတွင်းမှာတော့တိုင်တက်မှုတစ်ခုရှိခဲ့ပါတယ်2019ခုနှစ်ဇူလိုင်လအထိတိုင်တက်မှုတစ်ခုလူမှုကွန်ရက်နဲ့မီဒီယာသတင်းများအရသုံးမှုကိုကွန်ဆင်စုံစမ်းစစ်ဆေးအရေးယူပေးခဲ့ပါတယ်တရားရေးရင်ဆိုင်စေအမှုများဟာကော်မရှင်ရဲ့လုပ်ပိုင်ခွင့်အတွင်းမကျရောက်ပေမဲ့လူခွင့်ရေးရှုထောင့်မှနေပြီးလူအပ်တဲ့ဥညင်ဆောင်ရွက်များကိုပြုလုပ်ပေးခဲ့ပါတယ်။ကာကွယ်ရေးဝန်ကြီးဌာနနဲ့ပြည်ထောင်စုဝန်ကြီးဌာနမှပါပြည်ထောင်စုဝန်ကြီးဌာနများနဲ့ပြည်내တိုင်းဒေသအစိုးရအဖွဲ့များနဲ့သက်ဆိုင်တဲ့တိုင်တန်းချက်189ဆောင်ကိုရှင်းလင်းတင်ပြရမယ်ဆိုရင်ပြည်ထောင်စုအဆင့်ဝန်ကြီးများနဲ့သက်ဆိုင်တာ38ဆောင်ရှိပါတယ်။ဆက်ဆက်ပတ်သက်မှုများဆုံးဝန်ကြီးဌာနများကဆက်မှုဝန်ကြီးဌာနပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနနဲ့အလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနတို့ဖြစ်ပြီး6ဆောင်စီဖြစ်ပါတယ်အ ਨੇ ဆုံးဝန်ကြီးဌာနများကဟိုတယ်ခီးပြန်ကြားရေးသာသနာရေးနဲ့ရင်းချေးမှုဝန်ကြီးဌာနကျန်းမာရေးနဲ့အားကစားဝန်ကြီးဌာနတို့ဖြစ်ပြီးဒဇောင်းစီဖြစ်ကြောင်းတင်ပြအပ်ပါတယ်အလားတူတိုင်းဒေသကြီးနဲ့ပြည်내အလိုက်တိုင်ကြားခဲ့တဲ့အမှုများကတော့အဆောင်ပေါင်း150ရရှိခဲ့ပါတယ်တိုင်ကြားမှုအများဆုံးဖြစ်ခဲ့တဲ့ဒေသကတော့ရန်ကုန်တိုင်းဒေသကြီးဖြစ်ပြီးအဆောင်50ဖြစ်ပါတယ်အ ਨੇ ဆုံးကကယားပြည်နယ်နဲ့ချင်းပြည်နယ်တို့ဖြစ်ကြပါတယ်အချင်းသားအချင်းသူများရဲ့ပညာဆက်တဲ့တင်ကြားမှုနဲ့ပတ်သက်ပြီးတော့အစီရင်ခံစာမှာဖော်ပြခဲ့ခြင်းမရှိပေမဲ့စစ်ဆေးခဲ့တဲ့အချင်းတော်တွေမှာကျောင်းပညာဆက်တဲ့သင်ယူနိုင်တဲ့အခွင့်အရေးရှိမရှိကိုအမြဲတမ်းစစ်ဆေးညွှန်းခဲ့ပါတယ်လိုအပ်ချက်တွေရှိရင်သက်ဆိုင်ရာဝန်ကြီးဌာနထံသို့အကြံပြုချက်တွေပေးပို့ခဲ့ပါတယ်အချို့ချောင်းတွေမှာတော့အသုံးလုံးသင်တန်းတွေဖွင့်လှစ်ပေးကြပြီးအင်းစိန်ကဲ့သို့တော့ထောက်မြို့မှာတော့အချင်းကျနေတဲ့ပညာဓာတ်တွေအကူအညီနဲ့မူလတန်းအလေတန်းအထက်တန်းပညာများသင်ကြားပေးနေတာတွေ့ရပါတယ်ကွန်ပျူတာသင်တန်းကိုတော့ဖွင့်လှစ်သင်ကြားခဲ့တာတွေ့ရပါတယ်အချင်းသားများတက္ကသိုလ်ဝန်ထမ်းဖြည့်ဆို့နေတာကိုလည်းစစ်ဆေးတွေ့ရှိခဲ့ရပါတယ်ကျင်းတော်အတွင်းအသက်မွေးဝမ်းကြောင်းပညာများအဖြစ်ဆက်ချုပ်လက်ချုပ်သင်တန်းတွေဇာထုပန်းထုသင်တန်းတွေမော်တော်ဆိုက်ကယ်ဆက်ပြင်သင်တန်းတွေထရော်လာကြီးဆက်ပြင်သင်တန်းတွေကိုအချို့ကျင်းတော်တွေမှာအခါအလျော်စွာဖွင့်လှစ်ပြီးသင်ကြားပို့ချပေးနေတာစစ်ဆေးတွေ့ရှိခဲ့ရပါတယ်ဒါတွေကိုလာမယ့်2019ခုနှစ်အစီအစဉ်ကကြာကြာရင်ပြည့်ပြည့်စုံစုံတင်ပြအစီရင်ခံသွားမယ်ဆိုတဲ့အကြောင်းတင်ပြလိုပါတယ်2016ခုနှစ်အတွင်းမှာအချင်းတော်9ခုအချင်းစခန်း5ခုရဲအချုပ်ခန်း16ခုတရားရုံးအချုပ်ခန်း5ခန်းစေယုံအချုပ်ခန်း5ခုစုစုပေါင်း40ခုစစ်ဆေးခဲ့ပြီးအချင်းတော်ဝန်ထမ်းများရဲတပ်ဖွဲ့ဝင်များရှေ့မှောက်မဟုတ်ဘဲတီးခြားနေရာမှာဒ
Tadin po tempia ludu tia asene nga ugu lula swa tuisu mimia mumia piru kevare turu ye tempia jetwigu tasenya wunji tanagu tempia pi ane jemya supien zejin ye yu tindi nagu ye yu ya a jam pi jemya piru kepi jinda mya ye poku yene gonte ka tika se nine kisa ya nyaguro commission mare long jones wa tinsi tajin apin turu gu aka kwe pi vare Tentangjo TV, Nepal layarane patelu. Jika engah tentangza ahlongu, dekhan sienswen pi, ma pung tim pi ma sisi kere tu, ye tu, niani kejin pi pi. Ntaone secau ku neka sayu, tentangje sisi cinsanya dongan sini ku, pungsan piangle cintongwi, tentangje lu, tama cint ma piumi, wenza miagu sisi pi, lu pun ye ne tesaine, sam miagu ga, ma pung tuin songye kere tu, ye tu mian apin suwaga. Yone Ladu Miado, Amandege, Tanjadu Miadwe, Ninaji Mishion, Genoru, Samuel Kevare, Genoru Nine, Miabidu Miaga, Tangan and Yong, Tishi Zebu Twe, Tanjan and Badi, Sure, Tina Jenne, Kletung, Quinji, Chupo Chen Kayabaga, Tanjan Nangi Twe, Tina Jen Miagu, Yomi Tanja, Sizen Miagat Sin, Tina Pibu, Ninai, Samuel Kevare, Celebi, Natane, Sekunaku, Ne Grima. FM radio biane setwe pi jinya jin myama nai nga tawan nong shi thwe be ouchou yi uzi thana yo mya yakwe ouchou yi yo mya ku lekan nayan ka phyaw pe pi ati pe nai bu chu sa saung ye twa ma phit de so le chaung tin pya lu ba de pati pe ka phit ni de deita de ma lu khun yi kaisa ne patet pi ku sa nai yi twe chano lu tat nai de mya chu ban saung ye khe ba de Don't you see me chayade at Matwan and Geda, Pipade, Dobi me, Buddy Dong, Chinongu, Toyo KP, Chinda Nyaye, Luke Queen, Kisa Miagu, Timpia, Songwe, Pige Vare, Chinda Ri, Midazu, Unetosu, Yashi KP, the Yayon, the Yoma, Toyon T, Duche, Pige de Lude, Genoru, Tishia Vare, Job Pune, Thandre, Chinda Miagu, Toyo, Chishupi, Luke Queen Yi, Luache Miagu, Dawon Shi, Wunji Tana Yabu, Pepo, Jongja Gavare, Aladu, a champion Emma, Don Yoe Dawon Shide, Ye Yashi Miagu, Luku Yi Tinamia, Jimpa Pigati, Mikina, a Chinongu, Payo, Sisi Gavare, Kim Pinega, Mia Piatanamia, Payo Lila, Sisega, Pine Suyata, a Jampu Jem Yapi, Pepo, Nipa Gedalu, Suya Wanamia, Yapu Pazimia. ပြည်သူများကိုလည်းဒုက္ခရေးအသိပညာပေးဟောပြောပွဲများပြုလုပ်ခဲ့ပါတယ်ရခင်လာကနမ်တူမှာတိုက်ပွဲဆောင်ဒုက္ခတွေစခန်းများကိုတောက်ရောက်စစ်ဆေးရန်စီစဉ်ရှိခဲ့ပါတယ်ဒါပေမဲ့လို့လုံကြုံရေးအခြေအနေမကောင်းမှုဆိုတဲ့အတွက်ကြောင့်မလို့ခွင့်ပြုချက်မရရှိခဲ့냐တော့လေယခုလုံကြုံရေးအခြေအနေတိုးတက်ကောင်းမွန်လာတဲ့ဆိုတော့ဖိရတဲ့အတွက်ကြောင့်ကျွန်တော်တို့မြန်မာနိုင်ငံမြို့သားလူခွင့်ရေးကမရှင်ကနော
ဲ့ကြောင်းကိုလေးစားစွာတင်ပြအပ်ပါတယ်။ဤတော်စုထွတ်တော်နာယကကြီးနှင့်ထွတ်တော်ကိုလေမြခင်ဗျာနိုင်ငံတကာဆက်ဆံရေးဆိုင်ရာဆွေးနွေးပွဲများနဲ့ပတ်သက်ပြီးတင်ပြပါမယ်။ကုလသမဂ္ဂလူခွင့်ရေးကောင်စီရဲ့ Universal Periodic Review လုပ်ငန်းစဉ်ရမြန်မာနိုင်ငံပေါ်အကြံပြုတိုက်တွန်းခဲ့တဲ့281ချက်အနက်မြန်မာနိုင်ငံကလက်ခံခဲ့တဲ့166ချက်ကိုနိုင်ငံတော်အစိုးရကအကောင့်ထဲပေါ်တဲ့နေရာမှာအထောက်အကူဖြစ်စေဖို့အရက်အဖွဲ့စည်းတစ်ခုအရက်ဖက်အဖွဲ့စည်းတစ်ခုဖြစ်တဲ့ Lutheran World Federation နဲ့ပူးပေါင်းပြီး Universal Periodic Review မြန်မာခေါင်းစဉ်နဲ့အလုပ်ယုံဆွေးနွေးပွဲကိုနေပြည်တော်မှာ2016ခုနှစ်ဩဂုတ်လ9ရက်နေ့ဆယ်ရက်နေ့များမှာကျင်းပခဲ့ပါတယ်။ဒီဆွေးနွေးပွဲကိုပြည်သူနဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်များ UPR လုပ်ငန်းစဉ်အကောင့်ထဲပို့ဖို့အဓိကသက်ဆိုင်တဲ့အစိုးရဌာနအဖွဲ့စည်းများကအစိမ့်အရာရှိများတက်ရောက်ခဲ့ကြပြီးမိသည့်ဌာနအဖွဲ့စည်းကမိခဲ့သို့မိသည့်အချိန်ကာလအတွင်းအကောင့်ထဲပို့ဆောင်ရွက်သွားသင့်တယ်ဆိုတဲ့အချက်များကိုနိုင်ငံတော်သမ္မတရုံးသို့ပေးပို့တင်ပြခဲ့ပါတယ်။နိုင်ငံအသီးသီးကအမျိုးသားလူခွင့်ရေးအဖွဲ့စည်းများဟာမိမိတို့အဖွဲ့စည်းကိုကုလသမဂ္ဂပံ့ပိုးမှုနဲ့ဖွဲ့စည်းထားတဲ့အမျိုးသားလူခွင့်ရေးအဖွဲ့အစည်းများဆိုင်ရာနိုင်ငံတကာညှိနှိုင်းရေးကော်မတီ ICC ရဲ့အဖွဲ့ဝင်အဖြစ်လက်ခံရန်လျှောက်ထားသည့်ရှိကြပါသည်။ယခုအခါမှာယင်း ICC ကိုအမျိုးသားလူခွင့်ရေးအဖွဲ့အစည်းများဆိုင်ရာကမ္ဘာအဖွဲ့ကြီး Gandri လို့
အမိပြောင်းလဲပြီးဒီအဖွဲ့ကြီးကနိုင်ငံအသီးသီးကမြို့သားလူခွင့်ဖွဲ့စည်းများကို Paris Principle နဲ့ကိုက်ညီမှုရှိမရှိလက်ခံစစ်ဆေးပါတယ်ကိုက်ညီမှုရှိတဲ့အဖွဲ့စည်းကိုအဆင့် A အဖြစ်၎င်းအချို့အချက်များကိုကိုက်ညီမှုရှိပြီးအချို့အချက်များကိုကိုက်ညီရန်လိုအပ်နေသေးတဲ့အဖွဲ့စည်းများကိုတော့အဆင့် B အဖြစ်၎င်းကိုက်ညီမှုမရှိသေးတဲ့အဖွဲ့စည်းများကိုအဆင့်C အဖြစ်၎င်းသတ်မှတ်ပါတယ် တကွာလုံးမှာမြို့သားလူခွင့်ရေးဖွဲ့စည်းပေါင်း128ဖွဲ့ရှိပြီးနှစ်ထောင်နဲ့ဆက်ကွန်တစ်ခုနှင့်မေလအထိအေအဆင့်96ဖွဲ့ဘီအဆင့်30နဲ့3ဖွဲ့နဲ့စီအဆင့်10ဖွဲ့ရှိပါတယ်အေအဆင့်အဖြစ်သတ်မှတ်ခံရတဲ့မြို့သားလူခွင့်ရေးဖွဲ့စည်းဟာနိုင်ငံတကာနဲ့ဒေသတွင်းလူခွင့်ရေးဖွဲ့စည်းများရဲ့အစည်းအဝေးများကိုပါဝင်တက်ရောက်ဆွေးနွေးနိုင်ပြီးစံတမင်းပေးပိုင်ခွင့်ရှိပါတယ် ဒါအပြင်လူခွင့်ရေးကောင်စီစီဝေးများကိုတက်ရောက်ပြီးပါဝင်ဆွေးနွေးခြင်းအချက်အလက်တင်ပြခြင်းများပြုလုပ်နိုင်ပါတယ်ဘီအဆင့်သတ်မှတ်ခံရတဲ့အဖွဲ့စည်းဟာအဆိုပါအစည်းအဝေးများသို့လေ့လာသူအဖြစ်တက်ရောက်ခွင့်ရှိပြီးစံတမင်းပေးပိုင်ခွင့်ရှိပါလူခွင့်ရေးကောင်စီစီဝေးများကိုတက်ရောက်ခွင့်တော့ရှိပါတယ်ပါဝင်ဆွေးနွေးခြင်းအချက်အလက်တင်ပြခွင့်မှမရှိပါစီအဆင့်သတ်မှတ်ခံရတဲ့အဖွဲ့စည်းကတော့အ
ောင်းမွန်တဲ့ကျင့်သုံးမှုပုံစံတွေ best practices တွေပါဝင်တယ်လို့နိုင်ငံတကာလူခွင့်ရေးဆိုင်ရာကျွမ်းကျင်သူပညာရှင်အချို့ကသုံးသပ်မှုများရှိသလိုပါတီအခြေခံမူများနဲ့အပြည့်အဝကိုက်ညီမှုမရှိသေးလို့ဝေဖန်သုံးသပ်မှုများလည်းရှိပါတယ်2015ခုနှစ်နိုဝင်ဘာလ16ရက်နေ့မှာမြန်မာနိုင်ငံမျိုးသားလူခွင့်ရေးကမရှင်ကိုဘီအဆင့်သတ်မှတ်ခဲ့ပြီး2016ခုနှစ်ဇန်နဝါရီလမှာကျင်းပတဲ့ဘျူရိုအစည်းအဝေးကဂန္ဒီအဖွဲ့ဝင်အဖြစ်လက်ခံခဲ့ပါတယ်အဆင့်သတ်မှတ်ရေးဆက်ကော်မတီရဲ့အစည်းအခမ်းအနားမှာကော်မရှင်ကိုဥပဒေဖြင့်ဖွဲ့စည်းတည်ထောင်မှုကိုကြိုးဆိုကြောင်းလုပ်ငန်းတာဝန်များကိုဆောင်ရွက်ရာတွင်စိန်ခေါ်မှုများရှိတော်လဲလူခွင့်ရေးမြင့်တင်ရေးကိုဆင်ဆက်မပြတ်ကြိုးပမ်းဆောင်ရွက်နေမှုများအတွက်ချီးကျူးပါကြောင်းအထူးသဖြင့်လူခွင့်ရေးကိုလက်တွေ့ကျင့်သုံးရန်အဓိကကျသည့်ပုံကိုအဖွဲ့အစည်းများသို့လူခွင့်ရေးပညာပေးရန်ညှိနှိုင်းစီစဉ်ဆောင်ရွက်မှုအတွက်ချီးကျူးပါကြောင်းစသည်ဖြင့်ဖော်ပြထားပါသည်။ကော်မရှင်ဟာဒီအဆင့်သတ်မှတ်ခံရတော်လဲဒီအဆင့်သတ်မှတ်ခံရေးအတွက်စူးစမ်းဆောင်ရွက်ရန်အခွင့်အလမ်းများရှိပါသည်။မိမိတို့ကော်မရှင်ဖွဲ့စည်းတက်တန်းမှဒေသတွင်းအခြားသောမြို့သားလူခွင့်ရေးအဖွဲ့အစည်းများနဲ့နှိုင်းယှဉ်ပါကလွန်စွာနှုတ်နယ်သေးတော်လေလူခွင့်ရေးမြင့်တင်ရေးနဲ့ကာကွယ်ရေးလုပ်ငန်းများကိုအစွမ်းကုန်ကြိုးပမ်းဆောင်ရွက်နေတာဖြစ်တဲ့အတွက်အေးအဆင့်သို့တက်လှမ်းနိုင်မယ်လို့ယုံကြည်ပါတယ်အထို့သောမြို့သားလူခွင့်ရေးအဖွဲ့အစည်းတွေဟာကနဦးကအေးအဆင့်သတ်မှတ်ခံရပြီနဲ့ဘီအဆင့်သို့လျှော့ချသတ်မှတ်ခံရတဲ့တာဒကတွေလည်းကျွန်တော်တို့ရှိပါတယ်ဥပမာအားဖြင့်ထိုင်းနိုင်ငံမြို့သားလူခွင့်ရေးကမရှင်ဟာကနဦးကအေးအဆင့်သတ်မှတ်ခံရပေမဲ့2015ခုနှစ်မှာဘီအဆင့်သို့ကြော့ချသတ်မှတ်ခြင်းခံခဲ့ရပါတယ်မြန်မာနိုင်ငံအမျိုးသားလူခွင့်ရေးကော်မရှင်အနေနဲ့ဘီအဆင့်မှအေးအဆင့်သို့တက်လှမ်းနိုင်ရေးဟာကော်မရှင်ရဲ့လုံဆောင်ချက်သားမကကုလသမဂ္ဂလူခွင့်ရေးကောင်စီကချမှတ်ထားတဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်များမြန်မာနိုင်ငံလူခွင့်ရေးအခြေအနေဆိုင်ရာကုလသမဂ္ဂအထူးစီရင်ခံစာတင်သွင်းသူရဲ့သဘောထားအမြင်နဲ့မြန်မာနိုင်ငံအစိုးရနဲ့ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးယုံတို့ရဲ့ဆက်ဆံရေးကိစ္စများနဲ့ဆက်နွယ်လျက်ရှိတယ်ဆိုတာကိုတင်ပြလိုပါတယ်မိမိတို့မြန်မာနိုင်ငံအမျိုးသားလူခွင့်ရေးကမရှင်အနေနဲ့တော့မြန်မာနိုင်ငံမှာလူခွင့်ရေးကိုလေးစားလိုက်နာမှုရှိတဲ့အတိုက်အဝန်းတရပေါ်ပေါက်တာကြီးတွေလူခွင့်ရေးမြင့်ရေးနဲ့ကာကွယ်ရေးများကိုတတ်ဆွမ်းသလောက်ကြိုးပမ်းအားထုတ်လုပ်ဆောင်ရရှိပြီးဂန္ဒီအဖွဲ့ကြီးတွင်ဘီအဆင့်မှအေးအဆင့်အဖွဲ့ဝင်ဖြစ်ကြီးနဲ့မျိုးသားလူခွင့်ရေးအဖွဲ့အစည်းများဆိုင်ရာအာရှပစိဖိတ်ဖိုရမ်မှာဒင်းပြေအဖွဲ့ဝင်ဖြစ်ပြီးအတွက်ဆက်လက်ကြိုးစားဆောင်ရွက်သွားမှာဖြစ်တယ်ဆိုတဲ့အကြောင်းကိုတင်ပြလိုပါတယ်။နိုင်ငံရေးခင်ဗျာမျိုးသမီးများပေါ်အကျန့်ဖက်မှုနဲ့ဆက်လျင်းလို့ UN Women အဖွဲ့နဲ့ပေါင်းစည်းပြီးတော့ Workshop on Implementing United Nations Security Council Resolution 1325 on Women, Peace,security and related resolutions ကိုနေပြည်တော်မှာနှစ်ကြိမ်ကျင်းပခဲ့ပါတယ်။အဲ့ဒီဆွေးနွေးပွဲများကိုတွတ်တော်ကိုယ်စားလှယ်များအစိုးရဌာနအဖွဲ့အစည်းများမှအစ်မြင့်အရာရှိများနဲ့မ
မြန်မာနိုင်ငံညီညာရေးပြည်နယ်ပေါ်ဆောင်ရေးလုပ်ငန်းဘူထာနာမှာကိုယ်စားလှယ်များပါဝင်တက်ရောက်ခဲ့ကြပြီးလုံခြုံရေးကောင်စီဆုံးဖြတ်ချက်အမှတ်73အမှတ်ပါတဲ့ကိစ္စရပ်များကိုဆွေးနွေးခဲ့ကြပါတယ်အလို့ယုံဆွေးနွေးပွဲများပြီးမှာကော်မရှင်ရဲ့ UN ဝန်ထမ်းတို့ပူးပေါင်းပြီးဆုံးဖြတ်ချက်အမှတ်73နှစ်ဆယ်ငါးနှစ်ဆက်လျင်းတဲ့အမျိုးသားအဆင့်ရှေ့လုပ်ငန်းစဉ်တရားရေးဆွဲရန်နိ
ဒီဇင်းအပတ်တော်ပြည်သူစုလူတော်နိုင်ငံကြီးနဲ့မင်းကလေးငယ်များအားအကြံဖက်မှုပေါ်ပြောက်ရေးအတွက်အသိပညာပေးမှုများတိုးမြင့်ဆောင်ရွက်ရန်နဲ့စွမ်းရည်တိစောက်ခြင်းများဆောင်ရွက်သွားရန်အစရှိတဲ့အကြံပြုတိုက်တွန်းချက်များပါရှိတဲ့အောက်ကမ်စတိတ်မန့်ကိုထုတ်ပြန်နိုင်ခဲ့ပါတယ်။ထို့အပြင်2020ခုနှစ်မေလနဲ့2021ဆက်ချောက်ခုနှစ်မေလအတွင်းကဆွီဒင်နိုင်ငံမှာကျင်းပပြုလုပ်ခဲ့တဲ့ Security Council Resolution 1325 ကိုမရှင်မကိုယ်စားလှယ်များပါဝင်တက်ရောက်ဆွေးနွေးခဲ့ကြပါတယ်။ယင်းအလုပ်ယုံဆွေးနွေးပွဲရဲ့နောက်ဆက်တွဲ project အနေနဲ့အလုပ်ယုံဆွေးနွေးပွဲတက်ရောက်ခဲ့တဲ့ကော်မရှင်အဖွဲ့ဝင်များဟာအရက်ဖွဲ့ဖွဲ့စည်းအချို့နဲ့ပူးပေါင်းပြီးကရင်ပြည်နယ်ဖအံလှိုင်းပွဲနဲ့ကော့ကရိတ်မြို့များကိုတွားရောက်ကာရက်ဖွဲ့ခြေရွာအုပ်ချုပ်ရေးမှူးများရက်ဖွဲ့ခြေရွာနေအမျိုးသားအမျိုးသမီးတထောင်200ဦးခ
ချင်းဝေချင်းအမျိုးသမီးအခွင့်အရေးများဖောက်ဖျက်ခြင်းခံရရင်တိုင်ကြားမှနိုင်တဲ့နိလန်းတွေအမျိုးသမီးအခွင့်အရေးဖောက်ဖျက်မှုပုံစံများစတာတွေကိုရှင်းလင်းတင်ကြားခဲ့ပါတယ်။ကော်မရှင်အနေနဲ့နိုင်ငံတော်အစိုးရဘက်က64ကြိမ်မြောက်စီတော်ကော်မတီအစည်းအဝေးမှာမြန်မာနိုင်ငံရဲ့ဇရုတ်တာနဲ့ပင်စမအကြိမ်ပူးတွဲအစီရင်ခံစာတွင်တင်နိုင်မှုကော်မရှင်ရဲ့လွတ်လပ်မှုအခြေခံပြီးကူညီမှုများပြုလုပ်ပေးခဲ့ပါတယ်။ဒါအပြင်စီသောကော်မတီတို့ကော်မရှင်ရဲ့တည်ကြားအစီရင်ခံစာတင်ပြနိုင်ရေးအတွက်အစိုးရမဟုတ်တဲ့အဖွဲ့အစည်းတရားဖြစ်တဲ့ Alliance for Gender Inclusion in Peace Process နဲ့ကော်မရှင်ရုံးမှတွေ့ဆုံဆွေးနွေးပြီးကော်မရှင်ရဲ့တည်ကြားအစီရင်ခံစာကိုစီသောကော်မတီတို့ပြုစုပေးပို့ခဲ့ပါတယ်။ကော်မရှင်ရဲ့တည်ကြားအစီရင်ခံစာမှာအဓိကအဖြစ်ဥပဒေရေးရာကိစ္စများဆောင်ရွက်တဲ့နေရာမှာကြားမှဒန်းတူညီမျှမှုကိုထည့်သွင်းစဉ်းစားသင်ကြောင်းအမျိုးသမီးများအပေါ်ကြံ့ဖက်မှုမှကာကွယ်တားဆီးရေးဆိုင်ရာဥပဒေတရပြဋ္ဌာန်းရန်လိုအပ်ကြောင်းအမျိုးသမီးများဘဝတိုးတက်မြင့်မားရေးအတွက်အမျိုးသားအဆင့်မဟာဗျူဟာစီမံကိန်း2013-2022ကို2013ခုနှစ်အောက်တိုဘာလမှာချမှတ်ကျင့်သုံးဆောင်ရွက်ခဲ့ပေမယ့်ညီမကျဲများကိုထိရောက်စွာအကောင့်တွေပေါ်ဆောင်ရန်နိုင်ရန်အတွက်နိုင်ငံရေးဆိုင်ရာညီမကျဲအသစ်တွေနဲ့ကြိုးပမ်းအားထုတ်လှုပ်ဆောင်မှုများပြုလုပ်သွားဖို့လိုကြောင်းမြန်မာနိုင်ငံအနေနဲ့လူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာအာဆီယံကွန်ဗင်းရှင်းကိုအတည်ပြုပါဝင်ချုပ်ဆိုသွားရန်စဉ်းစားသင့်ကြောင်းနိုင်ငံရေးဆွေးနွေးပွဲများနဲ့အစိုးရရန်တရားများရှိအဆင့်တိုင်းမှာအမျိုးသမီးပါဝင်မှု30ရာခိုင်နှုန်းထိတိုးမြင့်သင့်ပါကြောင်းမြန်မာနိုင်ငံအနေဖြင့်အမျိုးသမီးများအားနည်းမျိုးစုံဖြင့်ခွဲခြားမှုတိုက်ဖြစ်ရေးဆိုင်ရာနောက်ဆက်တွဲသဘောတူစာချုပ်ကိုပါဝင်လက်မှတ်ရေးထိုးသင့်ကြောင်းအမျိုးသမီးများနည်းမျိုးစုံဖြင့်ခွဲခြားမှုတိုက်ဖြစ်ရေးဆိုင်ရာသဘောတူစာချုပ်တွင်မြန်မာနိုင်ငံကချင်းကျက်ထားရှိတဲ့အပိုက် 29 ကိုလက်ခံသင့်ကြောင်းအကြံပြုတင်ပြခြင်းများမှာပါဝင်ပါတယ်။အရှိတောင်အာရှမြို့သားလူ့ခွင့်ရေးအဖွဲ့အစည်းများဖိုရမ်မှာကုလသမဂ္ဂကချမှတ်ထားတဲ့ Sustainable Development GoalsSDGs အသက်အရွယ်အိုအခွင့်အရေးကိစ္စရပ်များလူကုန်ကူးမှုတိုက်ပွဲကြီးနဲ့ပတ်သက်ပြီးတော့အာဆီယံကွန်ဗင်းရှင်းအပါအဝင်လူ့အခွင့်အရေးဆိုင်ရာကိစ္စရပ်များကိုကြဲကြဲပြန့်ပြဆွေးနွေးခဲ့ကြပါတယ် SDGs အကောင့်အထည်ပေါ်ဆောင်နိုင်ရေးအတွက်အသိပညာပေးမှုများတိုးမြှင့်လှုပ်ဆောင်ရန်လူ့အခွင့်အရေးဗဟုပြုချင်းကပ်မှုပုံစံများတိုးမြှင့်လှုပ်ဆောင်ရန်အတွက်အကြံပြုရန်အကောင့်အထည်ပေါ်ဆောင်ရမှုကိုလေလာဆောင်ကြည့်သုံးသပ်ရန်အတွက်ရန်တရားတစ်ခုဖွဲ့စည်းတည်ထောင်ရန်မူဝါဒများနဲ့လုပ်ငန်းစီများချမှတ်ရာတွင်လူခွင့်ရေးတိခိုက်မှုများကိုလေလာဆန်းစစ်မှုလုပ်ငန်းစီများထည့်သွင်းသွားရန်သို့မဟုတ်ထည့်သွင်းရန်အဆိုပြုမှုများပြုလုပ်သွားရန်အစရှိတဲ့အမျိုးသားလူခွင့်ရေးအဖွဲ့စည်းများ၏အခန်းကဏ္ဍရဆိုင်ကြုံတွေ့ရင်းဆိုင်ကြုံတွေ့နေရတဲ့စင်ကော်မှုတွေအသာကျအားနည်းချက်တွေကိုဆွေးနွေးခဲ့ကြပါသည်လူကုန်ကူးမှုတိုက်ပွဲရေးဆိုင်ရာအာဆီယံကွန်ဗင်းရှင်းနဲ့ပတ်သက်လို့သက်ဆိုင်ရာအစိုးရအဖွဲ့အစည်းမှကိုယ်စားလှယ်တူအားဖိတ်ကြား၍မြန်မာနိုင်ငံအနေနဲ့လူကုန်ကူးမှုတိုက်ပွဲရေးနဲ့ပတ်သက်ပြီးဆောင်ရွက်ချက်များကိုဖိုရမ်အဖွဲ့ဝင်များအားဆွေးနွေး
ပြောကြားခဲ့ပါတယ်ဒေသအပါသောပြည်တော်စုတွတ်တော်နာရီကာကြီးခင်ဗျာဆက်လက်ပြီးစီမံရေးရာနှင့်ဗဏ္ဍာရေးရာကိစ္စများကိုဆက်လက်ပြီးတော့တင်ပြခွင့်ပြုပါခင်ဗျာကော်မရှင်ချုပ်ဟာကျင်းပြီအခြားအဖွဲ့အစည်းတစ်ခုနဲ့ပူးတွဲနေရတဲ့အတွက်ဝန်ထမ်းများတို့မြင့်ခန့်အပ်မှုအခက်အခဲဖြစ်နေတာကိုရုံးနေရာတိုးချေရရှိရေးနိုင်ငံတော်ကဖြည့်ဆည်းအကောင့်တွေပေါ်ပေးသင့်ပါကြောင်းတွတ်တော်ကိုယ်စားလှယ်ကြီးရဲ့အကြံပြုတင်ပြချက်ပေါ်ကော်မရှင်အနေနဲ့ကျေးဇူးတင်စွာဖြင့်ကြိုးစို့ထောက်ခံပါကြောင်းတင်ပြအပ်ပါတယ်နောက်တစ်ခုကကော်မရှင်ရဲ့2016ခု2019ခုမန္တရည်နှင့်ဧပြီလမှဒီဇင်ဘာလအတွင်းခွင့်ပြုပြီးသုံးဆွဲငွေမှပူရှံငွေကြန့်ရှိခြင်းကတော့ကော်မရှင်စဖွဲ့စည်းစဉ်ကအဖွဲ့ဝင်7ဦးနဲ့ဖွဲ့စည်းခဲ့တာကနေပြီးတော့အဖွဲ့ဝင်၄ဦးကအောက်တိုဘာလမှမိမိတို့သဘောဆန္ဒရောက်နှုတ်ထွက်သွားတဲ့အတွက်၎င်းတို့ရဲ့ဇီးိတ်ချင်းမြင့်ဝင်နဲ့အဆောင်ရောင်ဥပဒေအရခံစားခွင့်ရှိသည့်အသုံးစရိတ်များပူရှံကြန့်ရှိခြင်း2016ခု2019ခုဗန္ဓာရေးနှစ်အတွင်းရုံးချုပ်နှင့်ရုံးခွဲများအတွက်ဝန်ထမ်း81ဦးအတွက်လစာကွေများထက်သွင်းတောင်းခံခဲ့ပြီးမြေဝန်ထမ်းများရုံးထိုင်ရန်ရုံးချုပ်တွင်နေရာအခက်ခဲခဲရှိ၍မခန့်နိုင်ခဲ့တဲ့အတွက်ကြောင့်ရုံးခွဲများအတွက်ဝန်ထမ်းများကလည်း2019ခုနှစ်မတ်လမှသာခန့်နိုင်ခဲ့တာကြောင့်ဝန်ထမ်း21ဦးအတွက်လစာကွေပူရှံကြန့်ရှိခြင်းပြည်တွင်းခီးစဉ်များတွင်ခြေတာသုံးဆွဲခဲ့သဖြင့်ကမ္မအသုံးစည်းတဲ့ယုံနေခြင်းကော်မရှင်စည်းနဲ့တွားရောက်ဖို့ရာထားတဲ့ပြပအစီအဝေးခီးစဉ်အချို့အကျင့်ပဖြစ်ခြင်းအစီအဝေးပြုလုပ်ရန်ရာထားတဲ့နိုင်ငံပြောင်းလဲခြင်းဥပမာဝေးလံတဲ့ငုံငုံဂလိုရီယာနိုင်ငံအစမှုပြီးတဲ့အခါမှာနိကတ်တဲ့ထိုင်းနိုင်ငံကိုတွားရောက်ခြင်းအစီအဝေးတယောက်တဲ့လူဦးရေရောသွားခဲ့ခြင်းနဲ့ဖိတ်ကြားတဲ့အဖွဲ့အစည်းရဲ့ဈေးဖြင့်တွားရောက်ခဲ့ခြင်းတို့ကြောင့်ဖြစ်ပါတယ်ဤတော်စုလွတ်တော်နာယကကြီးခင်ဗျာတို့တော်ကိုယ်စားလှယ်များအကြံပြုထောက်ပြဆွေးနွေးခဲ့တဲ့အချက်များကိုပြန်လည်ရှင်းလင်းတင်ပြပြီးဖြစ်ပါတယ်။လာမယ့်2019ခုနှစ်အစီရင်ခံစာမှာကိုယ်စားလှယ်ကြီးများရဲ့အကြံပြုချက်များကိုအလေးအနက်ထားပြီးရေးဆွဲတင်ပြသွားမှာဖြစ်ပါကြောင်းတင်ပြရင်းမြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်ရဲ့2016ခုနှစ်အစီရင်ခံစာကိုမှတ်တမ်းတင်ပြနိုင်မှာရန်လေးစားစွာတင်ပြရပါတယ်။လွှတ်တော်ကိုယ်စားလှယ်များခင်ဗျာမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ရဲ့2016ခုနှစ်နှစ်ပတ်လည်အစီရင်ခံစာအပါအဝင်လွှတ်တော်ကိုယ်စားလှယ်များရဲ့ဆွေးနွေးချက်များနဲ့သက်ဆိုင်ရာပြည်တော်စုအစဉ်အဖွဲ့အစည်းဝင်ရဲ့ပြန်လည်ရှင်းလင်းတင်ပြချက်များကိုလွှတ်တော်ကမှတ်တမ်းတင်ကြောင်းကြေညာပါတယ်အစီအစဉ်73ဖြစ်ပါတယ်လွှတ်တော်ကိုယ်စားလှယ်များခင်ဗျာ2015-2016ဗန္ဒာရည်နှစ်ပြည်တော်စု၏ဗန္ဒာငွေအရ300ရာဥပဒေပါပြည်တော်စု၏အရ300ရင်းများစစ်ဆေးချက်အစီရင်ခံစာကိုပြည်တော်စုအစိုးရအဖွဲ့ရုံးမှ29ရက်3လ2019ရက်စွဲပါစာမှတ်22မြန်ဆောင်305-ဝင်းစာ78- ပဋ္ဌာစာဝင်းပိတ်မြန်ဆောင်အဖရဝင်းစာ2019ဝင်းပိတ်ဖြင့်ပြည်တော်စုလွှတ်တော်သို့ပေးပို့ထားပါသည်အထက်ပါကိစ္စနဲ့ဆက်လင်းပြီးသက်ဆိုင်ရာပြည်တော်စုအစဉ်အဖွဲ့အစည်းဝင်ကလွှတ်တော်သူရှင်းလင်းတင်ပြဖို့ဖြစ်ပါတယ်ဒီစားအပါသောပြည်တော်စုလွှတ်တော်နိုင်ကကြီးနဲ့လွှတ်တော်ကြီးကဲများပြည်တော်စုလွှတ်တော်ကိုယ်စားလှယ်ကြီးများပြည်တော်စုအစဉ်ပုဂ္ဂိုလ်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့ကာရဝပြုအပ်ပါတယ်ကျွန်တော်ကတော့ပြည်တော်စုစည်စချုပ်ဥမော်တန်းဖြစ်ပါတယ်ပြည်တော်စုစည်စချုပ်ရဲ့2015-2016ဘဏ္ဍာနှစ်စစ်ဆေးတွေ့ရှိချက်စီရင်ခံစာကိုအကျဉ်းချုပ်ရှင်းလင်းတင်ပြမှာဖြစ်ပါတယ် PowerPoint 3ခုပြုပါခင်ဗျာစီရင်ခံစာအားရှင်းလင်းတင်ပြခြင်းမပြုမီပြည်တော်စုစည်ရင်စစ်ချုပ်ရုံးဤစစ်စေးရေးလုပ်ငန်းများဆောင်ရွက်နေမှုကိုဥစွာအနည်းငယ်ရှင်းလင်းတင်ပြလိုပါတယ်ပြည်တော်စုစည်ရင်စစ်ချုပ်ရင်းရဲ့ဆောင်ပေါက်မှာစစ်စေးခြင်းဖြင့်ပြည်သူကြိုဆောင်အပ်ဖြစ်ပါတယ်ပြည်တော်စုစည်ရင်စစ်ချုပ်ရုံးဟာတိုင်းပြည်နဲ့ပြည်သူလူထုအကျိုးကိုစ
ဆီဆီချင်းလုပ်ငန်းဖြင့်ပေါ်ဆောင်ရရှိပါတယ်။တိုင်းပြည်၏မြို့ပြန်ပြောင်းလဲရေးဖြစ်တဲ့နိုင်ငံရေးစီးပွားရေးလူမှုရေးအုပ်ချုပ်ရေးမြို့ပြန်ပြောင်းလဲမှုများမှာအစိပ်အပိုင်းတစ်ခုဖြစ်ပါဝင်ဆောင်ရွက်နေတဲ့နိုင်ငံပိုင်းကဏ္ဍနဲ့ပုဂ္ဂလိကမှကဏ္ဍစီးရင်စစ်များပေါ်ပြည်သူများရဲ့မျှော်မှန်းချက်ဟာပုံမှန်မြန်မာလျက်ရှိပါတယ်။ပြည်တော်စုစီးရင်စစ်ချုပ်ရုံးသည် ဖန်ရေးစင်းစစ်ချုပ်ရုံးသည်ဖန်ရေးစင်းစစ်စီချင်း financial audit စီးမင်းစည်းကမ်းလိုက်နာမှုစစ်ဆေးခြင်း compliance audit အပြင်လုပ်ငန်းဆောင်ရွက်မှုစစ်ဆေးခြင်း performance audit ကိုအဓိကအလေးထားဆောင်ရွက်လက်ရှိပါတယ်။နိုင်ငံကြီးများခင်ဗျာနိုင်ငံကြီးခင်ဗျာလုပ်ငန်းဆောင်ရွက်မှုစစ်ဆေးခြင်းမှာပြည်သူများထံမှကောက်ခံရရှိတဲ့အခွင့်အကောက်များဖြင့်သုံးစွဲတဲ့အစိုးရဌာနများ၏ သုံးစွဲငွေများသည်တန်ရာတန်ဖိုးရရှိမှုရှုထောင့်ဖဲလီဖော်မန်ဒီဖြင့်စစ်ဆေးခြင်းချိုးချံချွေတာမှုထိရောက်အောင်မြင်မှုစွမ်းဆောင်ရည်ရှိမှုစသည့်အမြင်များဖြင့်စစ်ဆေးလျက်ရှိပါတယ်။ထို့ပြင် risk based audit အမြင်ဖြင့်လည်းပဲစစ်ဆေးလျက်ရှိပါတယ်။တိုင်းဒေသကြီးပြည်နယ်စင်းစစ်ချုပ်များနဲ့လုပ်ငန်းကြီးတိုင်းအစည်းအဝေးများပြုလုပ်ပြီးဖော်ပြပါစစ်ဆေးဦးတည်ချက်များဖြင့် တိုင်းဒေသကြီးပြည်နယ်အပါအဝင်ဒေသများတွင်လည်းစစ်ဆေးလျက်ရှိပါတယ်။လုပ်ငန်းဆောင်ရွက်မှုစီးရင်စစ်ဆေးခြင်းကိုဆောင်ရွက်၍အစီရင်ခံစာထုတ်ပြန်သည့်အခါအစီရင်ခံစာတွင်ဌာနအချမှတ်ထားသည့်ရည်မှန်းချက်များနှင့်အကောင်အထည်ပေါ်မူများသွန်အားစုများရယူခြင်းထိန်းသိမ်းစောင့်ရှောက်ခြင်းများစီးမင်းစည်းကမ်းပြဋ္ဌာန်းချက်များအလေးထားလိုက်နာမှုလေလွတ်မှုနှင့်ဆုံးရှုံးမှုမဖြစ်ပွားရအောင် ကာကွယ်စောင့်ရှောက်မှုနှင့်အသုံးစရိတ်များကိုမလိုလားအသည့်ကိစ္စရပ်များတွင်မသုံးစွဲဘဲလိုသည့်တဲ့ပုံမှုမသုံးစွဲဘဲချိုးချံချွေတာပြီးကုန်ကျစရိတ်တက်တာစွာကြာခံသုံးစွဲနိုင်မှုများတင်တာခေါ်ယူခြင်းပစ္စည်းများဝယ်ယူခြင်းများတွင်ထိရောက်ခိုင်မာသည့်စနစ်များဖြစ်ပေါ်လာစေရေးနှင့်တည်ဆောက်ရေးလုပ်ငန်းများကိုအရေးအသွေးစိန်ခြင်းစံချိန်စံညွှန်းမီခိုင်ခန့်ပြီးကုန်ကျသလောက် အကျိုးဖြစ်ထွန်းစေရေးတို့အတွက်အလေးထားပြီးစစ်ဆေးရေးသားပါတယ်။ဆောင်ရွက်မဲ့လုပ်ငန်းများနဲ့ဆောင်ရွက်နိုင်မည်မှုများကိုနှိုင်းယှဉ်သုံးသပ်၍လုပ်ငန်းထိရောက်အောင်မြင်မှုများလုပ်ငန်းဆောင်ရွက်မှုအကျိုးရလဒ်များသည်ဌာနဤမူလရည်မှန်းချက်များကိုရရှိအောင်ဆောင်ရွက်နိုင်သည့်စွမ်းဆောင်ရည်ရှိလာစေရေးလုပ်ငန်းဆောင်ရွက်ချက်များသည်ပြည်သူ့အတွက်အကျိုးဖြစ်ထွန်းစေရေးနှင့်ပြည်သူ့ဘဏ္ဍ
ပြည်တော်စုစီရင်စစ်ချက်ရုံတီလုပ်ငန်းဆောင်ရွက်မှုစစ်ဆေးခြင်းအတွက်ကျွမ်းကျင်ဝန်ထမ်းအကန့်တရှိခြင်းလေးလာတင်ကြားရေးအတွက်ဘတ်ဂျက်အကန့်တရှိခြင်းရခင်စစ်ဆေးကတိပန္နာရေးနှင့်စီရင်စစ်ဆေးခြင်းနဲ့ဥပဒေစည်းမျဉ်းစည်းကမ်းလိုက်နာမှုစစ်ဆေးခြင်းမှလုပ်ငန်းဆောင်ရွက်မှုစစ်ဆေးခြင်းတို့ချဲ့ထွန်ဆောင်ရွက်ခြင်းတရင်ချက်လက်စုစားမှုအတွက်အချိန်များစွာယူရခြင်း အစိုးရအဖွဲ့အစည်းများတွင်၎င်းတို့၏လုံဆောင်ချက်များအားတိုင်းတာရန်စာများမှတ်ကြောင်များသတ်မှတ်ပြတ်ထားမှုမရှိသေးခြင်းစသည့်အခက်အခဲအကန့်အသတ်များရှိနေသဖြင့်လုပ်ငန်းဆောင်ရွက်မှုစီရင်စစ်ဆေးရာတွင်ညံဆန်းစွာဆောင်ရွက်နိုင်ရန်လိုအပ်ချက်များရှိနေပါသေးတယ်။ဌာနအဖွဲ့အစည်းတစ်ခုချင်း၏လုပ်ငန်းစီရင်များကိုတရားရာခိုင်နှုန်းအပြည့်စစ်ဆေးနိုင်ခြင်းမရှိဘဲလိုအပ်မှုအရေးပါမှုကြီးစုပြီး စစ်ဆေးသည့်အတိုင်းအတာပမာဏကိုကောက်နှုတ်စစ်ဆေးသည့်နီလန်းဖြင့်စစ်ဆေးခဲ့ပါသည်။ပြည်တော်စုစီရင်စစ်ချုပ်ဥပဒေအရ2025-26ခုဗန္ဓာရီနှစ်အတွက်ရာသုံးစီရင်များစစ်ဆေးခြင်းနှင့်အတူဌာနအဖွဲ့အစည်းများရဲ့လုပ်ငန်းဆောင်ရွက်မှုများကိုပါစစ်ဆေးအစီရင်ခံနှင့်အစီရင်ခံစာနှင့်ပြည်တော်စုလွှတ်တော်ဖွံ့ဖြိုးမှုဆိုင်ရာစစ်ဆေးချက်အစီရင်ခံစာနှစ်ဆောင်ကိုထုတ်ပြန်ခဲ့ပါသည်။ နိုင်ငံကြီးများနိုင်ငံကြီးခင်များ2025-26ဘန်ဒါရီနှစ်မလအပြီးသတ်အတွက်ပြည်တော်စုဘန်ဒါရံငွေလာစဉ်စီရင်များကို2026ခုနှစ်ဩဂုတ်လမှာရရှိခဲ့တော်လဲစစ်ဆေးတွေ့ရှိချက်အစီရင်ခံစာကိုပိုမိုပြည့်စုံစေဖို့ရှေ့ပြေးအမှန်စီရင်နဲ့အမှန်စီရင်များရရှိတဲ့ရှေ့ရက်3 2029ခုနှစ်အထိစောင့်ဆိုင်းပြီးစစ်ဆေးခဲ့ရသဖြင့်
Isian Kanzago, Natan Sakuna Kune, Malle Yamada, Sian Kandembia, Nanya, Pibale Nayaka Ikamia, Sian Kanzado, Bawinet, Bain, Net, Dimbiabu, Dimbiaba, eh? Sisidu Chichet, Sian Kanzama, when you turn up, poor Simia yet, Longan Song Yachemia. ဖြစ်ပေါ်လျက်ရှိသည့်အခြေအနေများကိုဖော်ပြပြီးအားနည်းချက်အားသာချက်များသုံးသပ်ကြံပြုချက်များဖြင့်တင်ပြထားပါသည်မြို့သားစီမံကိန်းအပေါ်ကဏ္ဍအလိုက်အကောင့်ထည့်ဖို့မှုစီရင်ကန်စာအပိုင်း၁တွင်မြို့သားစီမံကိန်းအပေါ်ကဏ္ဍအလိုက်အကောင့်ထည့်ဖို့မှုကိုဖော်ပြထားပါသည်၂၀၁၅-၂၀၁၆နှစ်မှာလေယာကဏ္ဍကြီးစက်မှုကဏ္ဍကြီးနှင့် ဝန်ဆောင်မှုကဏ္ဍကြီး၃ရပ်လုံးမှာယခင်နှစ်များကတည်းတိုးတက်မှုရရှိကြောင်းတွေ့ရပါတယ်။လေယာကဏ္ဍကြီးမှာပါဝင်တဲ့တိတော်ကဏ္ဍနဲ့စွန်းရင်ကဏ္ဍကြီးများတွင်ပါဝင်သည့်စွန်းရင်ကဏ္ဍဤအကောင့်ထည့်ဖို့များမှာယခင်၅-ယခင်နှစ်ကတည်းယွန်နေခဲ့ပါတယ်။နိုင်ငံကြီးပြအခွင့်အကအုပ်ရေပေါ်အကောင့်ထည့်ဖို့မှုအကောင့်ထွေအခွင့်အကအုပ်ရေပေါ်အကောင့်ထည့်ဖို့မှုကို အစီရင်ခံစာအပိုင်းနှစ်မှာဖော်ပြထားပါတယ်။၂၀၁၅-၂၀၁၆ခုနှစ်တွင်အခွင့်အကောက်ရငွေနှင့် ပုံမူရရှိခဲ့ပါတယ်။ရာသုံးမှန်ရာသုံးမှန်ကြီးငွေစင်းအကောင့်ထည့်ဖို့မှုရာသုံးမှန်ကြီးငွေစင်းအကောင့်ထည့်ဖို့မှုကိုအစီရင်ခံစာအပိုင်း၃တွင်ဖော်ပြထားပါတယ်။၂၀၁၅-၂၀၁၆နိုင်ငံတော်၏ဘတ်ဂျက်လုံငွေမှာကျပ်၃,၃၀ဒသမ၃,၃၈ဘီလီယံဖြစ်ပြီးတော့ GDP တန်ဖိုးမှာ၈,၃၃ဘီလီယံဖြစ်ပါတယ်။ဘတ်ဂျက်လုံငွေနဲ့ GDP အချိုးမှာ၄.33ရာနှုန်းဖြစ်ပါတယ်။ပြည်ထောင်စုလွှတ်တော်မှသဘောတူညီထားသည့်ဘတ်ဂျက်လုံငွေနှင့် ยิเคนเนกะจะ3,600 บิลิยันตั้มมัดแก่ไปด้วย2,056 ล้านกว่าเนี่ยมายิเคนเนกะเดจะ3,000 บิลิยันตู้มิ่นแก่ไปได้ปี่รวนปี่ปะอภันชี้หูชี้อยู่หน่วยมาจะ 5နှစ်တွင်နိုင်ငံတော်စည်းရုံး၏အမှန်လုံငွေဖြည့်ဆည်းမှုမှာဘဏ္ဍာရေး9နှစ်အတွင်းအများဆုံးဖြစ်ပါတယ်။ဘဏ္ဍာရေး9နှစ်အတွက်နိုင်ငံတော်၏အမှန်လုံငွေဖြည့်ဆည်းမှုကျပ်9,450,000,000 ဒွန်းယခင်နှစ်ယခင်4နှစ်စုစုပေါင်းရဲ့လုံငွေဖြည့်ဆည်းမှု၏96,000,000ရခိုင်နှုန်း 2,056.3 ဘီလီယံဖြစ်ပြီး2,056ဘဏ္ဍာရေးနှစ်မှာမူ9နှစ်စုစုပေါင်းလုံငွေဖြည့်ဆည်းမှု၏46%ဒသမ46ရာခိုင်နှုန်းကျပ်3,200,369.89ဘီလီယံဖြစ်ပါတယ်။2,056ခုနှစ်တာမန်ရငွေမှာရှေ့ပြေးအမှန်စင်ရရခင်နှစ်ကတည်းကျပ် 942,542.5 ဘဏ္ဍာရေးနှစ်9နှစ်အတွင်းအများဆုံးဖြစ်ခဲ့ပါတယ်။ငွေလုံးငွေရင်းသုံးငွေမှာဘဏ္ဍာနှစ်9နှစ်အတွင်းအများဆုံးဖြစ်ပြီးယခင်နှစ်တည်းကျပ်143.0ဘီလီယံပုံမှုသုံးစုခဲ့ပါတယ်။နိုင်ငံကြီးခင်ဗျာထောက်ပံ့သုံးကွင်း၃ဆွဲငွေမှာဘဏ္ဍာရေးနှစ်9နှစ်အတွင်းအများဆုံးဖြစ်ပါတယ်။ပြည်တွင်း ရင်းတွင်ပြည်ထောင်စု
တိုင်းဒေသကြီးပြည်နယ်များသို့စစ်စစ်နှင့်ဓမ္မ၄ခုနှင့်ရာနှုန်းအသီးသီးထောက်ပံ့ခဲ့ပါတယ်။တိုင်းဒေသကြီးပြည်နယ်များသို့ရခိုင်နှုန်းဖြင့်လုံငွေထောက်ပံ့ပေးခြင်းတဲ့လုပ်ပိုင်ခွင့်များပုံမူပေးခြင်းဖြင့်ပြည်တော်စုပေါ်မိခိုရမှုလျော့နေပြီးတိုင်းဒေသကြီးပြည်နယ်များ၏စွမ်းဆောင်ရည်မြင့်မားစွာလောက်ကန်ဆောင်ရွက်နိုင်ပါကပြည်တော်စုမှထောက်ပံ့ငွေများချော့ချနိုင်မယ်ဖြစ်ပါတယ်။ ကာကွယ်ရေးကဏ္ဍ၏ဈေးဟာပညာရေးနှင့်ကျန်းမာရေးကဏ္ဍနှစ်ရပ်ရဲ့ဈေးထက်များနေကြောင်းတွေ့ရှိရပြီးပညာရေးကဏ္ဍနှင့်ကျန်းမာရေးကဏ္ဍဈေးများဟုလည်းပဲပုံမိုတိုးမြင့်ပေးသင့်ပါတယ်။ပြည့်စွက်ခွင့်ပြုငွေတောင်းခံမှုမှာဗန္ဒာရေးနှင့်ငါးနှစ်အတွင်း2005-2006ခုနှစ်မှာအများဆုံးဖြစ်ပါတယ်။ဝန်ကြီးဌာနအဖွဲ့အစည်း12ခုမှာဖြည့်စွက်ခွင့်ပြုငွေကိုမူလခွင့်ပြုငွေ ၏ ဆရာခိုင်နှုံးကျော်တောင်းခံခဲ့ကြောင်းတွေ့ရှိရပါတယ်။2005-2006ဗန္ဒာရေးနှစ်အတွက်ပြည်သူကြွေးမီနဲ့ GDP အချိုးမှာ 38.1%ရခိုင်နှုံးရှိပြီးဗန္ဒာရေးနှင့်9နှစ်အတွင်းအများဆုံးဖြစ်ပါတယ်။2005-2006ဗန္ဒာရေးနှစ်ရဲ့ပြည်တွင်းကြွေးမီနဲ့ GDP အချိုးမှာ 28.43%ရခိုင်နှုံးဖြစ်ပြီးပြည်ပကြွေးမီနဲ့ GDP အချိုးမှာ 16.9%ရာနှုန်းရှိပါတယ်။အဖွဲ့အစည်းများ၏9နှစ်အတွင်းလုပ်ငန်းဆောင်ရွက်မှုဝန်ကြီးဌာန 18ခုနေပြည်တော်ကောင်စီနိုင်ငံတော်ဗဟိုပံနေပြည်တော်စီပင်သားရေးကော်မတီအာဂရီလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်မြန်မာနိုင်ငံအမျိုးသားလူ့အခွင့်ရေးကော်မရှင်တို့၏9နှစ်တာကာလအတွင်းလုပ်ငန်းဆောင်ရွက်တိုးတက်မှုများကိုအစီရင်ခံစာအပိုင်း၄မှာ ဖော်ပြထားပါတယ်။နိုင်ငံကြီးခင်ဗျာဌာနအဖွဲ့အစည်းများအလိုက်စစ်ဆေးတွေ့ရှိချက်များတင်ပြမှာဖြစ်ပါတယ်။အစီရင်ခံစာအပိုင်း၅မှာဌာနအဖွဲ့အစည်းများရဲ့လုပ်ငန်းဆောင်ရွက်မှုများမှာထူးခြားသည့်အခြေအနေအကြောင်းအရာ တစ်ခုစီစုစည်းဖော်ပြထားရာအကြောင်းအရာ85ခုဤလုပ်ငန်းဆောင်ရွက်မှုအခြေအနေများမှာထူးခြားချက်များကိုအစီရင်ခံစာမှာတင်ပြထားပါတယ်။ကိုပိုင်ဗန္ဒာရံပုံငွေဖြင့်ရပ်တည်ဆောင်ရွက်နေတဲ့ လူမှုပုလုံရေးအဖွဲ့မြန်မာစိတ်ကမ်းအာဏာပိုင်မြန်မာလေကြောင်းပြည်ဝင်ရေကြောင်းတင်မောခြင်းရန်ကုန်မြို့တော်လျှက်စစ်တပ်အပီကော်ပိုရေးရှင်းနေပြည်တော်စီးပင်သားရေးကော်မတီတို့ရဲ့လုပ်ငန်းဆောင်ရွက်ချက်များဟုလည်းပဲတင်ပြထားပါတယ်။နိုင်ငံကြီးခင်ဗျာဗန္ဒာရေးနှစ်ဆက်ဆက်ကြွေးကြံများတင်ပြမှာဖြစ်ပါတယ်။ဌာနအဖွဲ့အစည်းများရဲ့20ရက်8ရက်2003ခုနှစ်နေ့မှ 33/2002ထိဗန္ဒာနှစ်အဆက်ဆက်ကြွေးကြံကိစ္စများကိုပစ္စည်းငွေသားဖြင့်ကောက်ခံခြင်းအမိန့်ကြော်ညာစာအမှတ်42/1986နှင့်အညီစီရင်မှာပယ်ဖျက်ခြင်း paper transaction နည်း ဖြင့်ရှင်းလင်းခြင်းအခြားနည်းလမ်းဖြင့်ရှင်းလင်းခြင်းစသည့်နည်းလမ်းငါးစွဲဖြင့်စီရင်ရှင်းလင်းလျက်ရှိပါတယ်။33/2006နေ့ထိစီရင်ရှင်းလင်းရန်ကြာရှိနေသေးသည့်ကြွေးကြံများမှာ ကျပ်96.3တင်9နှစ်ဘီလီယံယူအက်စ်ဒေါ်လာ29.9ကိုတန်ယူရို2.33တန်ယွမ်း6.1296တန်ရွှေစင်1,3896တန်ရွှေစင်1,3836ရာ36ခါလံရရန်ရှိကြောင်းဖော်ပြအပ်ပါတယ်။နိုင်ငံတော်ဘဝငွေနဲ့ ပစ္စည်းများပြဆုံးဆုံးဆုံးမှုအစီရင်ခံစာအပိုင်းနိုင်ငံတော်ပိုင်ငွေနှင့်ပစ္စည်းများပစ္စည်းဆုံးဆုံးမှုများအပေါ်စီးရင်မှပယ်ဖျက်ရ၌ပြည်တော်စုစီးရင်စစ်ချုပ်ရုံး၏သဘောထားမှတ်ချက်ပြန်ကြားရမှုများအားဖော်ပြထားပါတယ်။2005-2006ခုနှစ်တွင်အမှုတွဲ103လက်ခံရရှိပြီးယခင်အမှုလက်ကျန်2ခုအပါဝင်105မှု၌103မှုအား ပြပြရေးတမှုကိုပြန်လဲပေးဖို့ခဲ့ပါတယ်။ပြပြသည့်104မှုမှာငွေသားကျပ် 28.95 ဘီလီယံ US ဒေါ်လာ FEC 6.839 တန်ပစ္စည်းတန်ဖိုးကျပ် 1.269 ဘီလီယံ ရွှေစင် 1,917.81 ကျပ်သားတို့အတွက်သဘောထားမှတ်ချက်ပြန်ကြားခဲ့ပါတယ်။
ကျားကိစ္စရများအစီရင်ခံစာအပိုင်း၉တွင်ဝန်ကြီးဌာနအဖွဲ့အစည်းများမှအကြောင်းအရာဆက်နှစ်ခုအားဖော်ပြထားပါတယ်ပြည်ထောင်စုအဆင့်ပုဂ္ဂိုလ်များ၏အဆူအဆောင်ရောင်းများနိုင်ငံပိုင်မြေနှင့်အစအဦးများငှားရမ်းခြင်းကိစ္စပစ္စည်းဝယ်ယူခြင်းကိစ္စကွန်ထရက်စနစ်ဖြင့်လုပ်ငန်းဆောင်ရွက်ခြင်းတဘာဝဘေးအန္တရာယ်ခံစားရစီမံခန့်ခွဲမှုလုပ်ဆောင်ချက်များစသည်တို့ပါဝင်ကြောင်းတင်ပြပါတယ် နိုင်ငံကြီးများညီကုန်းအနေနဲ့တင်ပြလိုတာတော့ပြည်သူစင်းစစ်ချင်းယုံသည်ဘန္ဒာရေးစင်းစစ်ချင်းဥပဒေစည်းမျဉ်းလိုက်နာမှုစစ်ချင်းတို့ပြင်လုပ်ငန်းဆောင်ရွက်မှုစင်းစစ်ချင်းကိုပါစစ်ဆေးလျက်ရှိရာဌာနအဖွဲ့စည်းများသည့်၎င်းတို့၏လုပ်ဆောင်ချက်များအားတိုင်းတရာစာများမှတ်ချက်များတတ်မှတ်ပြဋ္ဌာန်းမှုအားမဖြစ်မီနေဆောင်ရွက်မည့်ကိစ္စဖြစ်ပါတယ်လုပ်ငန်းဆောင်ရွက်မှုစစ်ဆေးခြင်းတွင် စစ်ဆေးရမည့်အဖွဲ့အစည်းများ၏ပူးပေါင်းဆောင်ရွက်မှုများများစွာလိုအပ်ပါれပြည်ထောင်စုစင်းစစ်ချုပ်ယုံသည့်စစ်ဆေးခြင်းဖြင့်ပြည်သူအကျိုးဆောင်အံ့ဆောင်ပုံးနှင့်အညီအများပြည်သူ၏ယုံကြည်ကိုးစားမှုများပုံမိုဖြစ်ပေါ်လာစေရေးအတွက်ဖက်ဖက်မှကြိုးပမ်းဆောင်ရွက်လျက်ဖြစ်ပါကြောင်းတင်ပြအပ်ပါれ Season Sally Pipare, Lodogus Lemiakamia, a tapa sinkansa ball, Pidu Museum Puongong dear, Lila Dushi Jenny, the Bota Maja Sinkansa, O Mizan, Natal Sakongo, Paja Dimbiabi, Lodoga, Swindy Yansu, then Dumbo Picovare. ဒီစားပါတော့ပြည်တော်စုလွတ်တော်နာယကကြီးနဲ့တကွပြည်သူလွတ်တော်ဥက္ကဋ္ဌဒီဥက္ကဋ္ဌများနဲ့ပြည်တော်စုဝန်ကြီးများဧည့်သည်တော်များပြည်တော်စုလွတ်တော်ကိုယ်စားလှယ်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေကြောင်းဥစွာနှုတ်ခွန်းဆက်တာပါတယ်ကျွန်တော်ကတော့ရန်ဝန်တိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်၄မှမြို့သားလွတ်တော်ကိုယ်စားလှယ်ပြည်တော်စုလွတ်တော်ပြည်သူငွေစင်းဥပေါင်းကော်မတီ ဝင်ဦးတန်းစိုးဘောကပိတာဖြစ်ပါတယ်လေးစားပါတော့နိုင်ငံကြီးခင်ဗျာပြည်တော်စုစည်းစစ်ချုပ်၏၂၀၁၅၂၀၁၆ဘဏ္ဍာရေးနှင့်စစ်ဆေးတွေ့ရှိချက်အစီရင်ခံစာအပေါ်ပြည်သူငွေစင်ပူးပေါင်းကော်မတီရဲ့လေးလာတွေ့ရှိချက်နှင့်ဘောဓမတ်ချက်အစီရင်ခံစာအမှတ်စဉ်ကိုမြင့်ဆောင်၂၀၁၀ခုပြည်တော်စုလွှတ်တော်နေဦးရေ၁၄၀ကကြီးခောက်ခွေ ကံငယ်ပါပြဋ္ဌာန်းချက်များနှင့်အညီဖတ်ကြားတင်သွင်းသောမှာဖြစ်ပါသည်ပြည်တော်စုစည်းချုပ်ရဲ့၂၀၁၅၂၀၁၆ဘဏ္ဍာရေးနှင့်စစ်ဆေးတွေ့ရှိချက်အစီရင်ခံစာကိုပြည်ထောင်စုအစိုးရဖွဲ့ရုံးရဲ့၂၉ရက်၃လ၂၀၁၇ရက်စွဲပါစာအမှတ်၂၂ရင်းဆောင်၃၅၈ပဋ္ဌာဇာရင်းဆောင်အပယ ပြည်ထောင်စုလွှတ်တော်ရုံးကပြည်သူ့ငွေစည်းကော်မတီထံကိုပြည်ထောင်စုလွှတ်တော်နေဦးပရေပုံမှ၁၀၃ရုပ်ပရေခွဲခရရပြည်ထောင်စုလွှတ်တော်မှအစီအခံတင်ပြနိုင်ရေးအတွက်၆ရက်၄လ၂၀၁၉ရင်းနှီးမှာပေးပို့လာပါတယ်။လေးစားပါတော့နိုင်ငံကြီးခင်ဗျာပြည်ထောင်စုစင်းစစ်ချုပ်ရဲ့အစီအခံစာနဲ့ပတ်သက်ပြီးပြည်သူ့ငွေစည်းပူးပေါင်းကော်မတီဝင်များဟာ ပြည်ထောင်စုငွေစင်းပူးပေါင်းကော်မတီဥက္ကဋ္ဌကြီးရဲ့လမ်းညွှန်ချက်နဲ့အတူပြည်သူ့ငွေစင်းပူးပေါင်းကော်မတီဌာနရဲ့အကူအညီပံ့ပိုးမှုနဲ့အတူ22ရက်5လ2019ယနေ့မှ1ရက်6လ2019ယနေ့
ti sui mia jinba khe ba de 6 ye 6 la 2016 yin ni ga sa bi 9 ye 6 la 2019 yin ni ti pi thong su sin sit chou yo tet san ya bo phwe si pi thong su win ji thana mya ne pi thong su lut daw di saung ma si we le chain sui nwe si se khe ja ba de suzu ba sui we sit chain suzu ba si we 12 chain ko pi thong su lut daw di saung parama athat si we khan ma ma sui nwe si se khe ba de pi thong su sin sit chou ye 2015 16 ban na yin ne စစတွေ့ရှိချက်အစည်းအဝေးစာဟာတွေ့ရှိချက်အသက်တွေသဘောထားမှတ်ချက်တွေသုံးသပ်အကြံပြုချက်အသက်တွေနဲ့ဖော်ပြပြီးဖော်ပြထားတဲ့ကြိုးစားအထောက်အမှုနဲ့ပူးပေါင်းဆောင်ရွက်မှုကိုအလေးနဲ့ပြုအပ်မှာဖြစ်တယ်လို့ပြည်တော်စုဝန်ကြီးများရဲ့ပူးပေါင်းဆောင်ရွက်မှုကိုလည်းကျွန်တော်တို့အတိအမှတ်ပြုအပ်မှာဖြစ်ပါတယ်လေးစားပါတော့ကိုယ်နိုင်ငံကြီးနဲ့ပြည်တော်စုကိုယ်စားလှယ်ကြီးများခင်ဗျာပြည်တော်စုစီရင်ဆက်ချုပ်ရဲ့2015စချောက်ဘာနာရေးနဲ့စစတွေ့ရှိချက်အစည်းအခမ်းစာပေါ်လေးလာတွေ့ရှိချက်နဲ့သဘောထားမှတ်ချက်ကိုကျွန်တော်ဏ္ဍာအပိုင်း1 2 3 4 5 6 ਨੇ ဏ္ဍုံးဆိုပြီးတော့အပိုင်းလိုက်ခွဲခြားတင်ပြထားပါတယ်ကိုစလဲတော်ကြီးရဲ့လက်ထက်မှာလည်းဒီအစည်းအခမ်းစာရောက်ရှိပြီးဖြစ်ပါလိမ့်မယ်အပိုင်း1 2 3 4ရတော့ပြည်တော်စုစီရင်စစ်ချုပ်ရဲ့အစည်းအခမ်းစာမှာပါတဲ့တွေ့ရှိချက်နဲ့သုံးသပ်အကြံပြုတွေကိုဒီကိုကျွန်တော်တို့ကောက်နှုတ်တင်ပြထားခြင်းဖြစ်ပါတယ်အပိုင်းတက်ကတော့ခုနစင်းစစ်ကြုံကြီးလည်းရှင်းပြသွားပြီဖြစ်ပါတယ်အမျိုးသားစီမံကိန်းပေါ်ကဏ္ဍလိုက်အကောင့်တွေပေါ်မှုအပိုင်းနဲ့ကအခွန်ကောက်ဥပဒေအပေါ်အကောင့်တွေပေါ်မှုအပိုင်းသုံးရသုံးခံမှန်းကြီးဝေစီရင်အကောင့်တွေပေါ်မှုအပိုင်းလေးပြည်ထောင်စုစင်းစစ်ကြုံရုံးရဲ့အဖွဲ့စည်းလိုက်စီစက်တွဲရှိခြင်းနဲ့သုံးသပ်အကြံပြုချက်ကောက်နှုတ်ချက်တွေကိုဖော်ပြထားတာဖြစ်ပါတယ်။အပိုင်းလေးကတော့အရေးကြီးဆုံးဖြစ်တယ်လို့ကိုယ်စားလှယ်တော်ကြီးများအနေနဲ့လည်းအသေးစိတ်ဆီဆက်ပြီးတော့မှအားနည်းချက်အားသာချက်တွေကိုထောက်ပြဆွေးနွေးပေးဖို့မျှော်လင့်ဖိတ်ခေါ်ပါတယ်။အပိုင်း6ကတော့ပြည်သူ့ငွေစည်းပူးပေါင်းကော်မတီရဲ့သဘောထားမှတ်ချက်အစည်းအဝေးစာဖြစ်ပါတယ်။ကိုယ်စားလှယ်ကျွန်တော်တို့ပေးထားခဲ့တဲ့အစည်းအဝေးစာမှာခေါင်းစဉ်နဲ့အသေးစိတ်ဖော်ပြထားတဲ့ဟာဖြစ်တဲ့အတွက်ဆက်ဆက်မှုတွေတက်ဆိုင်ရာခေါင်းစဉ်လိုက်ဆက်ဆက်မှုတွေအပိုင်းလိုက်ဆက်ဆက်မှုတွေကိုဆွေးနွေးစီစဉ်နိုင်ဖို့ဖြစ်တဲ့အတွက်ကျွန်တော်တို့ပထမအစီရင်ခံစာမှာကျွန်တော်ရဲ့ဦးသားဆိုးဘောဂဗေဒဆိုတဲ့နာမည်နဲ့ပေးထားတာရှိပါတယ်ဒါလေးနဲ့အစီရင်ခံစာကိုဆက်ဆက်ပြီးတော့လဲလေ့လာပြီးတော့မှဆွေးနွေးလို့ရပါတယ်လေးစားပါတော့ပြည်တော်စုလွတ်တော်အနာရကကြီးခင်ဗျာပြည်တော်စုလွတ်တော်ပြည်တော်စုစီရင်စစ်ချုပ်ဤ2015 2016ခုဘဏ္ဍာရေးနဲ့ဆက်စည်တွေ့ရှိချက်အစည်းအဝေးစာပေါ်အပိုင်းနှစ်ပိုင်းအနေနဲ့ဆွေးနွေးတင်ပြသွားပါမယ်ပထမပိုင်းကိုပါဝါပိုင်းလေးပြပေးပါခင်ဗျာပထမအပိုင်းတက်ကတော့ဒါကျွန်တော်တို့မျိုးသားစီမံကိန်းပေါ်မှာကဏ္ဍလိုက်ကောင်တယ်ဖော်မှုကိုဖော်ပြထားခြင်းဖြစ်ပါတယ်အဲ့ဒီမှာ1လေယာကဏ္ဍကြီး2စမှုကဏ္ဍကြီး3ဝန်ဆောင်မှုကဏ္ဍကြီးဆိုတာတွေကိုကျွန်တော်တို့ဖော်ပြထားပါတယ်အဓိကပြောချင်တာကတော့ဒီကဏ္ဍလိုက်ဒီမှာကျွန်တော်တို့တိုးတက်မှုနှုံးနေကိုအဓိကရည်ညွှန်းလိုတဲ့အတွက်နောက်ဆုံးရဲ့ဇယားမှာကျွန်တော်တို့ဖော်ပြထားပါတယ်လေယာကဏ္ဍကြီးမှာ 3.4 စစ်မှုကဏ္ဍကြီးမှာ 8.7 ဝန်ဆောင်မှုကဏ္ဍမှာ 9.1 ဆိုပြီးတော့ဖော်ပြထားတာဖြစ်ပါတယ်ဒီအချက်ကိုညီညွတ်ပြီးတော့ဒီ power ချက်ကိုဖော်ပြထားခြင်းဖြစ်ပါတယ် power point 2 power point 2ကတော့နှစ်လိုက်ကျွန်တော်တို့ကဏ္ဍကြီး3ရပ်မှာထူးထူးခြားခြားလေယာကဏ္ဍဟာ2010 2011ကနေပြီးတော့2015 2016ခုထိတက်လာတဲ့အချိုးဟာကိုစလဲတော်ကြီးတို့လည်းတွေ့ပြီးဖြစ်မှာပဲဒီပါဝါပိုက်မှာလည်းဖော်ပြထားပါထားပြီးဖြစ်ပါတယ်14 6 5 9နဲ့16 3 3 6ဆိုရဲအတိုင်းတာကိုနှိုင်းရှင်လို့ရှိရင်ကျွန်တော်တို့လေယာကဏ္ဍကြီးမှာဘယ်လောက်ထိတိုးတက်လာသလဲဆိုတော့သုံးသပ်နိုင်မှာဖြစ်ပါတယ်ထို့အတူပဲစမှုကဏ္ဍကြီးမှာလည်းကျွန်တော်တို့2010 17နဲ့2015 16ကို
nine shin loshi, gana like totemu, guachamu, twishiyama, pibari. Ero Natong sanga, sachao, twet, GDP totemunora, 7.3 pibari, dara di pao bai male, piatabi, pibari. Now pao bai, nara. D. A pike or sejo, seeing kada, chanoru, seeing kada ma pa, si, vi, pietre. A pike. Nama Shire, Kajikawe Gange, Kagweu, Pudu Ebiro, Ebia Taji, Pippa, Adima General GDB, Maji Pawamu no, Kondamu Longwe, Longwe GDB, Chu, General Shimbia, Power Bine, Pobia Taji, Pippa, Diga Biolo Dagaro, GDB Totan Nome, Maji Pawamu no, GDB Totan Noma, 7.3 Pippa, Maji Pawam Noma. 10.7 ဖြစ်ပါတယ် ဒီ အချက် လေး တွေ ဟာ ထူးခြားတဲ့ အချက် လေး တွေ ဖြစ်ပါတယ် ကုန်သွယ်မှု လုံငွေ ဟာ US ဒေါ်လာ တန်ပေါင်း 5.41.3 ဖြစ်ပါတယ် ဒီ အချက် လေး တွေ ကို ဖော်ပြခြင်း လိုတဲ့ အတွက် ဒီ PowerPoint ကို ရှင်းပြခြင်း ဖြစ်ပါတယ် လုံငွေ နဲ့ GDP ချိုး ဟာ 38.1% အထိ ကျွန်တော်တို့ တက် သွားပါတယ် ဒါလေး ကို လည်း ညီ ညွှန်း လို့ ရင်း ဒီ အချက် ကို ရှင်းပြခြင်း ဖြစ်ပါတယ် အခွန်အောက် အပိုင်းနှစ်အခွန်အောက်နဲ့ပတ်သက်ပြီးတော့မှာ ဒီနိုင်မှာဖြစ်တဲ့အတွက်ဒီပါဝါပိုင်းနဲ့ရှင်းပြရခြင်းဖြစ်ပါတယ်ဒုတိယပါဝါပိုင်းတစ်ခုပြပါဒီအခွန်လွန်ကွင်းလေးခွင်းနေနဲ့ပတ်သက်ပြီးတော့မှာ အကောက်ခွန်ကုန်သွယ်လုပ်ငန်းခွန်စုစုပေါင်းဆိုတဲ့အချက်ကိုတင်ပြရခြင်းဖြစ်ပါတယ်ဒုတိယပါဝါပိုင်းတစ်ခုပြပါဒီအချက်ကကျွန်တော်တို့သုံးသပ်တွေ့ရှိချက်မှာလည်းထပ်ပြီးတော့ရေးထားတဲ့အတွက်ဒီတစ်ချက်လေးကအရေးကြီးတဲ့အပိုင်းဖြစ်တဲ့အတွက်ဒီပါဝါပိုင်းလေးကိုဖော်ပြရခြင်းဖြစ်ပါတယ်ပါဝါပိုင်းအပိုင်း15ဒါကတော့ဒီနှစ် ဖြစ်ဆွတ်ခွန်ပြုငွေတင်ခဲ့တယ်ဆိုတာကိုဒီအဝါရောင်ပွိုင့်လေးနဲ့ပြထားခြင်းဖြစ်ပါတယ်။နောက်ပါဝါပိုင်အပိုင်း16ဒါကတော့ဒီနှစ်2019ခုနှစ်မှာကျွန်တော်တို့ရဲ့ဘတ်ဂျက်ဖြစ်ဆွတ်မှုမှာစံချိန်များဆုံးတင်တဲ့နှစ်လည်းဖြစ်ပါတယ်။ဒါကိုညီညွန့်ခြင်းနဲ့ဒီပါဝါပိုင်းကိုပြခြင်းဖြစ်ပါတယ်။ဖြစ်ဆွတ်ရန်ပုံငွေနောက်ပါဝါပိုင်ဖြစ်ဆွတ်ရန်ပုံငွေတောင်းခံရခြ
2022年2023年5月1日，那趟是个，那趟是车库那个，他三千米，地段也蒙为，东西人那个，各个公共标准路，第八八八六标标，电标他已经批发了。我要来临的，打他的下啊，那趟是个，那趟是库那嘛，就那路多多的，地段也蒙为，那，这三样问题他那里也适用，这三样问题他那里呢，准备了嘛，多多的也蒙为不满那哦。 先别查进批发的，哎，你，他妈，少了一文一查那，那省啊，人家少有那省苗，苗一，土地啊，苗种嘞，地段也蒙为哦，东水他了，最也罢了，第一结果，一年前阿边，你包办哦，电表也进批发，地段也蒙为呢，不代表着，带你大家来嘛，所以。 จำนวนมาเลยได้ก็มีอาจจะตัวยามาพิบาร์เองยังคงได้ในราชีอาตัวยามีอาจจะมาตัวยามาพิบาร์เองบ่าวไปนั่นแสดงตรงเปล่าวะนั่นท้องสังอานั่นท้องเสจ้าคุณเนี่ยปีดาวรู้สิบ่เพื่อสิมีอาวิญญาณน่ะอุจิตน่ะมีอานายงานเอาไปสิไว้เพื่อสิมีอาเนี่ยเป็นเรื่องของเราโดยต้องจีคุ้มยุ่งไว้ คุ้มยุ่งมุ่งเลี้ยงมุ่งเนี่ยผู้ชายเวอันนั้นมุ่งเช่นนี้มาเท่ามาพบเจอท่านเลยเสียใจเพียบไปเลยทวีทวีตัวจริงทวีทวีผู้ชายยามมุ่งสิ่งงูเปลี่ยนเลยอันนั้นมุ่งเลี้ยงตัวส่วนมุ่งเนี่ยพิสูจน์คุ้มยุ่งเวต้องขังมุ่งเนี่ยประเดี๋ยวมาที่เสียเลี้ยวจิ้งลูกชิ้นจันทร์รู้ต้องขังเนี่ยประมาณน่ะ杨文伟，俺两个人不满了，我想恁为我都说的不满了，结果就那路对戏也嘛，批判的，都在写，晓得吧？本来呢，那上上啊，那上是巧苦，本来呢，对，比方说也杨伟苗，比方说杨伟苗，不会是来，后边的呢嘛，那个没心都没心的，那个呢不会是苗。 也杨伟，南安路没先敲门去的，南安路，本来我杨伯伟偏把新鲜，南安路不新鲜的杨伟，李新鲜里头南新，最近阿片最新买南面吃的哦，一年前阿片李宝白了，旁边阿片，批发的，都在过，都在过，那场生啊，那场是超过呢，本来那来，比场属于东莞庙，二八台。 พบยาทาบาร์เอ็ดีมาเลยที่ป่าวไปเนี่ยประเดี๋ยวมาเส้นตรงมางั้นมาสิไว้เพื่อสิมีต้องเวียวไฮไลท์พบยาทาบาร์เอ็ดนับว่างาปนังเวียมุงเวียเปียบสีงั้นมาสิไว้เพื่อสิมีต้องเวียวเลยไฮไลท์เนี่ยพบยาทาบาร์เอ็ดที่เสียนักคู่จีจีอาเป็นกุศลเอโรจิมีอันนี้เลยนั่นเส้นตรงตัดเดียร์ยามาทักกูพูนัยมาพิบัก比方说，杨伟、董伟面呢，出差到街上也没包，搞弄电表钱，说了白，白里子嘛，或是面对人民币嘛，杨伟，为你他那面那套实质实力嘛，那套是啊，是叫苦难的，那个嘛，少有杨伟，这你可他他妈东来过，比例啊，为龙伟。 杨亚伟刚进队，那个，水利队一二六十公里，里面得到，掏钱为包，那套是多，那套是零嘛，那套是啊，那套是超困难的，变三位加，俺的嘛，看到那些比例啊，比多嘛，钱有位一转，杨伟，面刚进队，新队杨米啥，啊，破新面队，印尼为嘛，杨伟刚进队，马云新队他叫。 对西亚吧的，啊，就那路，比方说，杨伟、董伟、土家这里，天安那边了嘛，上面那底下可能是那呀，那边了，就那路土家的高楼结构，稀稀零零米样路，八八八的，顶边啊，进七八的，人家买少有杨亚、杨七、杨伟面啊，我是杨先马云，是杨丁木的十零米了，那长十的，那长十的干的傻逼，那是。 C N Z。
干大姐干过去一片将表盖到来那汤生啊那汤生巧苦难题也没带的啊是因电动他将对续压把来大家了土给啥样的不得比了吗就那路那汤生啊那汤生苦难苦难那汤生啊那汤生巧苦难嘛土给啥样的不得比了高兴啊啊没有呢都说他的危机不满那股心心灵灵对面哦破壁他已经撇把了而这一天嘛不是嘛啊那一呀西芒给个不是嘛压把了独立压个可以没有呢有数包用那是数包用的不得比了父母都说他的那是的比例呀对压把了雷亚没瞄准，雷亚没发出去，塞比利亚，就那路对呀吧嘞。你那套生啊，那套是巧苦的嘛。地带杨梦伟啊，你都说他嘞，看看那阿古他嘛，系列结果，就那耐心和别伢子撇吧，那不好吧。你比如西边大亚一个目的都偷半位，你比如西边大亚一个目的哈，古巴一般人为撇。一地两百嘞，上月嘞是的，快些，撇别买嘞，二把龙岩面一桌，那汤十的十多，那汤十多块那个嘞，啥味道？那个那汤半碗一片，比汤素羊半碗，可比碗样的味道嘛。龙岩面上月他一百五，泡别他进撇别，一包我白嘛，我半碗以内阿个啥锅面变成天天鸡哈。那套十年，那套十多，那套十来，那套十二，就那路个男的哟，几耐心几落去，天天木热的呀，偏偏棉老板嘞，大六几牛呢，你呢，一包白五，包边押金撇吧。比如比嘛，前卫，他妈木呢不得比，那样老易，那一段，苏州帮前卫。啊，看，超市得他妈尼古些比例啊！那汤色啊，比汤水一般那味也都是呀。看呢，前卫有钱阿爸，宝马十年嘛，何必他的车呀？前卫啥种面，出手比例那，比如比爸嘛，阿妈那个车有也新味嘛，叔叔帮接，东道古呀比例贴嘛，不是呀路，别听他比没。就那路，不不木他的结果，对西亚吧，大家，家米阿白先生就几个嘞，第一结果，各个公文，好比查吧的，好歹可能生的，比如比把居民的 GDP 超啊，就那路，那超生的，那超生豆，那超生类，那超生啊，那超生超苦的，这偏偏耐心拿来吃嘛，那超。十七号天，都是晓得的嘛。这也还能晓得我这也还奥数嘛？对面也嘛，撇把的。就那个那个嘛，就那路都是把文件老板呗，比如比把出门呢 ，GDP 出四多年嘞，就那路啊，都是晓得。所以那个不拉拉我，乖乖乖乖，跑别路来转，你把朋友顶别下去，撇把。最尾阿爸妈都是。最尾部嘛，啊，都是那不得比罗话咯。就那路最尾的啊，这偏偏棉拉的路，啊，都是个嘞，这偏偏棉拉的收着个。比如最尾，比把最尾啊，都是的哦。最近阿片，就那路最西呀嘛，撇吧，大家你把朋友旁边阿件撇吧。啊，过着来咯，有点嘛，要是比他撇得拽，你把朋友咯找来吧。阿妈先养胃，阿妈先养胃嘛。第一个点表楼大家咯，可那个你比如讲事业，头半胃呢不得比咯，不嘛阿摆巧，阿摆宽，阿摆细，阿摆高，阿摆的细的哦。就那路边比咯，跟个那牛耐心记录一下嘞。阿妈懂胃，那把我问表吧。阿妈懂胃呢，可那阿妈养胃哦，耐心记录起。比当初杨文元变爸妈死的不少耶，比当初杨文元变爸妈死的
Yangon Liasse, Piranzu Yangwen Pimba Machida Mali, Piranzu Yangwen Pimba Machida Lumu Pulong Ye, Totomia Miaga, Miasoni Rao, Tushiyama, Pipa, Di Chego, Babilo, Timbia, the Lesson, Macha, Pigere Kalarunga, Chenaru, Yangon Liasse, the Anne Pate Biroma, Piranzuma, the Dangwe Siani Biro, Yamu, Tonga Lai, Chego, Nashangelo, Di Selu, Chano, Pisu, Timbia, Pipa. ဒါကတော့စီရင်စစ်ချုပ်အစီရင်ခံစာမှာပါတဲ့အပိုင်းတွေကိုကျွန်တော်တို့ကောက်နှုတ်တင်ပြရခြင်းဖြစ်ပါတယ်ဆက်လက်ပြီးတော့ပြီးသူငွေစဉ်ပူပေါင်းကော်မတီရဲ့ဗောဒါမှတ်ချက်အစီရင်ခံစာကိုဆက်လက်တင်သွင်းသွားပါမယ်စာမျက်နှာ196အပိုက်300 နှစ်ထောင်စစ်ချောက်ဘဏ္ဍာရေးနှင့်စစ်ဆေးတွေ့ရှိချက်အစီရင်ခံစာတွင်ပါရှိသောသုံးသပ်အကြံပြုချက်များကိုသက်ဆိုင်ရာဝန်ကြီးဌာနအဖွဲ့အစည်းများအနေဖြင့်အလေးထားလိုက်နာဆောင်ရွက်ရန်လိုအပ်ပါကြောင်းကနေဦးသဘောထားမှတ်ချက်ပြုပါတယ်ဆက်လက်ပြီးတော့ပါဝါပိုင့်အပိုင်းနှစ်ကိုဖော်ပြပေးပါအပိုင်းနှစ်မှာ တွေ့ရှိချက်အနေနဲ့ကောင်းနှုတ်ဖော်ပြရမယ်ဆိုရင်ထုတ်လုပ်မှုနဲ့ဝန်ဆောင်မှု4.16%ရခိုင်နှုန်းပြည်တွင်းပြပကျွေးမီနဲ့ Micro CY Bemni, Mumiago, Tainte Sang Yuet Nae Atwek, Alba Dugo, Sangye Toya, Lua Pajau, Tabada, Machi, Piubari. Kaji, Weje Pongba Mugo, Tainchuk, Sangye Naya, Weje Muwarago, Tincha Timbi, Bajet Lungwe Go, Pitanzu, Yamanangano, Bohuba Ma, Pisi, Pemua, Shosha Nae Atwek, Jut Pan Sangye Po, Lua Pare, Kagwe, အတုံးစိတ်များနဲ့ဆက်လျင်းပြီးတော့ပုံမူကောင်းမွန်သောဖွံ့ဖြိုးမှုရလတ်များရရှိနိုင်စေရန်အရေးကြီးတဲ့အခြေခံအဆောက်အအုံများပညာရေးကျန်းမာရေးစတဲ့လူမှုရေးဆိုင်ရာဝန်ဆောင်မှုတွေပေါ်မှာဦးစားပေးသုံးစွဲပေးဖို့ဆောင်ရွက်ရန်တဘောဓမ္မချက်ပေးလိုပါတယ်။ကောင်းငယ်ဝန်ဆောင်မှုကဏ္ဍကြီးမှာခီးသွွားလုပ်ငန်းမှာအတုံးစိတ်နည်းပြီးတော့မှဝင်ငွေအများဆုံးရရှိတဲ့ ကဏ္ဍဖြစ်တဲ့တွေဝင်ဆောင်မှုလုပ်ငန်းများမှာပုံမူတိုးတက်အောင်ဆောင်ရွက်သွားဖို့ဖြစ်ပါတယ်အခွန်အောက်ဥပဒေအခွန်အောက်ဥပဒေဟာကိုယ်စားလှယ်တော်ကြီးရဲ့စာအုပ်ထဲမှာအပိုင်းနှစ်စာမျက်နှာ9အပိုက်14နဲ့ဆက်ဆက်ပြီးတော့လေ့လာလို့သုံးသပ်ပြီးတော့ဆွေးနွေးလို့ရပါတယ်အခွန်အောက်ဥပဒေပေါ်အကောင့်ထဲဖော်မှု 2015-2016ခုနှစ်အတွင်းဝင်ငွေကွန်မပါအကောက်ခွန်နဲ့ကုန်သွယ်လုပ်ငန်းခွင်ကျပ်3,600ဘီလီယံကွန်လွတ်ခွန့်ပြုခဲ့ရာစုစုပေါင်းအခွင့်ရငွေ၏ငါးတပ်သမခွင့်ရခိုင်နှုန်းရှိပြီး MIC ကွန်ပျူတာတွေပဲလေနိုင်ငံတော်ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုအထောက်အကူဖြစ်စေနိုင်ရန်ရဲ့ရည်ရှိမှာကြိုးကြောင်းစီလျော်မှုရှိတဲ့ကိန်းလက်ခုများဖြစ်အောင်သုံးသပ်ဆောင်ရွက်သွားတင်ကြောင်းဗောဓမှတ်ချက်ပြုပါတယ်လေးရနှစ်ဘတ်ဂျက်လုံငွေဖြည့်ဆည်းပေးခြင်းနဲ့အထူးကိစ္စရပ်များအတွက်ထောက်ပံ့မှုတိုင်းဒေသကြီးပြည်နယ်အစိုးရများ၏ဘတ်ဂျက်လုံငွေဖြည့်ဆည်းပေးခြင်းနဲ့အ
ပြည်ထောင်စုဤထောက်ပံ့ငွေများနဲ့ဆက်လင်းပြီးတော့ဒီစဲဘန္ဒာယီစီမင်းအမိတ်ညွှန်ကြားချက်များနဲ့အညီလိုက်နာဆောင်ရွက်ရန်နဲ့ဖွံ့ဖြိုးရေးအတုံးစိတ်များကိုရည်မှန်းထားချက်အတိုင်းထိရောက်စွာသုံးဆွဲဖို့လိုအပ်ကြောင်းသဘောထားမှတ်ချက်ပြုပါတယ်အပိုက်၄၀၀တုံးဒီပိုက်ကတော့ကိုယ်စားလှယ်တော်ကြီးရဲ့ရှေ့အပိုင်းမှာရှိတဲ့အပိုက်50 ငွေနဲ့ဆက်ဆက်သောကျွေးမီအငွေယာယီစသည့်စည်ရင်းများရငွေထုတ်ပေးငွေများပြည်ထောင်စုချင်းငွေများအထူးသဖြင့်ဒီမနိုင်ငံတော်ဘိုဘာမှချင်းယူငွေများသည့်ပြည်တွင်းလှည့်လည်သုံးစွဲငွေပမာဏကိုမြင့်တက်စေတဲ့အတွက်တစ်ဖက်မှာလည်းငွေကြေးဖောင်းပွားမှုကိုဖြစ်စေပါတယ်ပြည်ထောင်စုအငွေစည်ရင်းလုံငွေကိုဖြည့်ဆည်းနိုင်ရန်ပြည်တွင်းချင်းယူငွေရယူရခြင်းလို့လည်းဖော်ပြထားပါတယ် ပြည်ထောင်စုဤအငွေစည်ရင်းတွင်ဘတ်ဂျက်ခွင့်ပြုငွေအပြင်ပြည်ထောင်စုဤဘဏ္ဍာငွေနှင့်ဆက်စပ်တဲ့ကြွေးမီအငွေယာယီစည်ရင်းများနှင့်ရငွေထုတ်ပေးငွေများအားလည်း၎င်းစည်ရင်းများအပါအဝင်ပြည်ထောင်စုအငွေစည်ရင်းကိုစနစ်တကျထိန်းသိမ်းကြပ်မှတ်ဆောင်ရွက်သွားဖို့လည်းလိုအပ်ပါတယ်ပြည်ထောင်စုစည်ရင်းစစ်ချုပ်ရုံးဤသုံးသပ်ချက်ပါတင်တာလုပ်ငန်းများအတွက်လုပ်ငန်းပြီးမြောက်မှုအာမခံများနှင့်ဆက
ပြန်တဲ့တုံးတက်ဖို့ဘာလို့ပြန်တဲ့တုံးတက်ဖို့သဘောထားမှတ်ချက်ပြုပါတယ်ပြည်သူကျွေးပြည်တော်ပြပါကျွေးမိများရယူရမှာပြပချေယူငွေနဲ့ဆက်လျင်ပြီးအတုံးအောင်တက်တာရဲ့နေ့စဉ်ချင်းငွေများကိုဦးစားပေးရယူရန်ပြည်တွင်းချင်းငွေများနဲ့ဆက်လျင်ပြီးတော့မြန်မာနိုင်ငံဘဟုပန်းမှာချေယူခြင်းကိုလျှော့ချနိုင်ပြီးတော့မှပြည်တွင်းငွေကြေးတက်တဲ့ခံဆိုင်ရာဈေးကွက် ဖွံ့ဖြိုးတိုးတက်ရေးစီမံဆောင်ရွက်ခြင်းနဲ့ငွေကြေးစီမံတုံးခန့်ခွဲခြင်းတို့ကိုစနစ်တကျထိန်းချုပ်ဆောင်ရွက်သွားရန်လိုအပ်ပါကြောင်းသဘောထားမှတ်ချက်ပြုပါတယ်ဒီအပိုက်ကတော့ကိုယ်စားလှယ်တော်ရွှေရှိမှာရောက်ရှိထားတဲ့အပိုင်း၄ရဲ့အပိုက်60လေးနဲ့ဆက်ဆက်ပြီးတော့ကြီးနိုင်ပါတယ်နောက်ဝန်ကြီးဌာနများနဲ့ပတ်သက်ပြီးတော့သဘောထားမှတ်ချက် ဝန်ကြီးဌာနများမှာကျွန်တော်တို့အဓိကကြားတဲ့ဝန်ကြီးဌာနများဟိုပဲဆက်လက်ပြောပြဖော်ပြသွားမှာဖြစ်ပါတယ်ကိုယ်စားလှယ်တော်ကြီးရဲ့စာအုပ်ထဲမှာလည်းတက်ဆိုင်ရာဝန်ကြီးဌာနအလိုက်သဘောထားမှတ်ချက်ပြုတ်ပေးပြီးသားတွေအချက်တွေပါဝင်ပြီးသားဖြစ်တဲ့အတွက်အရေးကြီးတဲ့အပွင့်လေးတွေပဲတင်ပြသွားမှာဖြစ်ပါတယ်စိုက်ပျိုးရေးမွေးမြူရေးနဲ့ဆင်မြောင်းဝန်ကြီးဌာနကျေးလက်ဖွံ့ဖြိုးရေးဘ
လီလာနိုင်ပါတယ်ကာကြီးကျေလေရဲ့ဖွံ့ဖြိုးရေးဘဏ်တွင်ယခင်စီပင်တာယာ၏ဦးစီးဌာန၏ဘိုးရန်ဘုံငွေမှအစုရှယ်ယာထဲဝင်ငွေနှစ်တတမ၄နှစ်၅ဘီလီယံကိုဘဏ္ဍာရေးဝန်ကြီးဌာန၏ညွှန်ကြားချက်အရနိုင်ငံတော်ဘဏ္ဍာငွေရန်ဘုံငွေတို့ပြန်လည်အနိုင်ရေးအတွက်ပုဂ္ဂလကကုမ္ပဏီ၃ခုကိုအစုရှယ်ယာလွှဲပြောင်းရောင်းချရမှာကျေလွတ်ဖွံ့ဖြိုးရေးဘဏ်ရဲ့ထောင်900ကုဒေ
Senzabi, Natausanga, Kune, Kala, Dida, Pauzi, Miane, and Yi, Duchet, Tambo, Yao Cha, Jin, Pippa, the Pit, Sabu, Mimi, Sam Yawin, Yitanani, Pianle, Season, Tebajo, Boda, Machet, Pubare, Kawi, Bai, Tama, Maddingui, Jet, Nase, Billia, Mapi, Me, the Pit, Pan Select, Mayati, Nimba. Masoloba, so that Chine, Sally and Biroma. Pamia, Lina, Sangu Yame, Pisiame, Nila Miane, Ban E. Yeti, Mumiago, Kawayam Hobene, to get up, Banet, go a tombume, a miapi dure, a Josiva, Kaway Pena Yane, Tama Piatantare, Simia Sika Miada, Pipare, Tajamo, Mimanangano, Boba Nepe, Tama Piatantare, Simia Sika Miane, Ninumu. She's a Yama Sayote Maja, Boda, Machet, Pua Bare, Pusawi, Net, Sedway, when you turn up. A pipe Lea, the Sunday. Joy operation, the Bodu Sajobi, Sayo Nido, Pamana, Mia Piadi, a Tonsi, Mia, Pitanzu, when you Jodin, Kumbuja, Yayuya, Lua Bare.
ยังเข่งอาเจียวปูปองสองเยื่อมุลงงานมีอารมณ์มาปีเราสู้สุยาพ่อยอุบลีนิอุบลีนิวจ้าเชื่อมยาตายมาเล่าสองแก่เป็นเนี่ยยังเข่งบรรณาอีวันยี่ฐานะอีตบอดามาเชื่อมยาอยากเสด็จยีเนตเรียนเชื่อลีปัญญาวันยี่ฐานะมานั่นเสียชีวิตตรงละนัทเอาเสียชีวิตเนี่ยมาที่มาเสด็จลงงานมาเชื่อมาทาร์เรบรรณาอีลูกเป็นคนอาณาเมีย ที่เสบานายสัยสิมีสิกามียาเนจุสิยิสเวมีสิมาเนสุบาเนจุสิมียาปีทาวุสิยิชุยงดุเปปุสิยิขยามีเชมียาไลนาสังยุยะนบอดามาเชปิบาร์เลยเลียดเสดตุเลียตละนัทเอาสังอามาตุจัดเดียตุละนัทเอาสิชาวที่ทวายคัน ท่านสังเกตเห็นนะชิดาวเดียคนนั้นเสียเลี้ยวอาอยากทูตเอาเวลาสูชิมีสูชิมีเสียเลี้ยดออกมาเนี่ยเด็กปีเลียปีทองสูสูยาพ่อยตบอตุนี่เจ็บเพี้ยทุบไปแค่บาร์เลยแต่ไปแม่เวลาเสียสัตว์เสียชี้อาในส่วนเวลาคันจะคุ้มพิ้งเวียมีอาสมาจะงาเด็กเลี้ยตุนยาตุนยาเพี้ยบีรอมาอันนี้ส่วน เว้นให้ข้าจะคุ้มพิ้งเวมาจะนี่คนโตโกเล่ตัวเนี้ยตัวลงพี่เจ้าด้วยสิยาบาร์เลยที่เจ้าทุกเจ้าพี่ด้วยสิยาลูกจะเอาตัวเราไม่เชื่อมาแท้ตัวพ่อพี่อาทาบาร์เลยปีป้าปีป้าเสียงเสียงข้าทำมือด้วยยามานายงานเสียงกังสีตั้มมาเชื่อมยาตั้มมาเชื่อในการยิ้มมือมาชี้เจนปีทาวุเสียงชิจอยงโตตัวเราอยากอยู่เต็มพี่ทำมือมาชี้เจนเนี่ย เสียงเสียงข้าจะไปบุทำมือมาชี้ดีเชื่อมยาเปลี่ยนเลยสิเสียงยุ่ยบอดามาเช็คผิวบาร์เลยเลือดเลยในงานวันนั้นอุบลีเนี่ยนิอุบลีมีอะไรในงานวันนั้นมีอะไรสูชีมีอย่างแต่มาพิจารณาจริงไม่ใช่บ่าวอะไรลูกพิจารณาทำมือไม่ใช่ตัวเลยเจ้าอุบลีมาตอนวันทั้งสองนี้เลย เนื้อส่วนเนี่ยมีอะไรส่วนมางาจะต้องสักกว่าห้าหนึ่งจังด้วยสิ่งอะไรเช่นกูเปลี่ยนเลยต้องตัดไปหมดบ่ได้มาเช็คผิวบาร์เลยเลยเจ้าในงานเอาไว้สิไว้ลงงานมีอะไรเด็ดมีมาเสด็จลงงานสิไว้สั่งสั่งสองยูเดนยามาปีเราสู้สุยาพ่อยคุ้มยิ่งเช่นกูอยากอยู่ปีรอดาวเนี่ยลูกเป็นกูมีแต่มาบีไม่เจนยาละ ทุกอย่างสังเวียนมีเพียบีอันนี้โลเจ้าปงจันสังเวียนนี่รอเทลิคอมเวนสามูลงงานมีอาณาเนจจ์สังเวียปีมาดากอบริชันเพียบเปลี่ยนหน่อยไม่เจนยาจะมุจันอาปีทาวุสเซียนเซชอยงตุตบอดามาเช็ตต้องการทาร์เรชเช่ฮะมาเพียบเดบ้าจาวบอดามาเช็ตผิวบาร์เลยไปเลียดเสกู ดีไปเลียดเสกูอารอกูเลยรออีมายาสีเดกูจะไปเจ้าอุ้มลำดูจะมาส่งจะไปลูกเป็นเซมินเนอร์เราจะมาไปเลียดเสกูไปลีซ่าเสกูมากาจิคากุยจันนารุตบอรามาเชปิวทาวาเรที่แต่อาจารย์เนี่ยตบว่าป่วยเจ็บเช่นเดียวันนี้ฐานะอารอ ไปเตะกูจะตัวเนี่ยลีเนี่ยใช้เสบียงตัวว่าต้องจะเจอกูนั่นสิลีลานายมาเลยยามาจะมีอย่างน่ะมันเนี่ยตัดดูด้วยแล้วเอสเนี่ยส่วนวันนี้ท่านน่ะเลสเนี่ยส่วนวันนี้ท่านน่ะก็จันนารุปีเราสูสีเสียงเจ้าอยู่เนี่ยจันนารุผู้ว่ากรมดีเนี่ยซีซีเสสเนี่ยจู่จู่จะได้ซีซีไปท่ายาเร่ปีรอมาด้วยสิเจ้ากู บอกเราไม่เช่เตรียมเพียร์ท่าจีนพิบาร์เลยนี่ไปก็ไปเลยไปเนี่ยงามาเนี่ยคนเสรีเนี่ยใช้เสบียงสั่งเส้นไหนมาเลยอันนี้มาจันนารุเตรียมเพียร์ท่าเรือไปมาปีโอดีสเนี่ยเป็นสังยุทธ์เยี่ยเลี้ยจีสีมังเกียมีนอกสุยาเลียนเสียชีไปสุยาสุเชียมีอาป่าวเนี่ยเพื่อสกุลนิมีน เนาะไปเลียต้องจะเนี่ยเลี้ยเสร็จจะอาพยัญชนะลงงานก็ปกติก็คนนี้มีอาตัวสังเวยคนผิวจีอันนี้ไปเลยใช่ไหมเนี่ย
No, apai lea tong zai tong. Di lese da apian wi long a go pogli ga kong ni mya ro sao ye che ne patet pi lo ma a che khun ne che ko le chano ro twei shi ya ba de a ri khun ne che pyin a khu apai 433 ma ba de sa chauk ba si kan che ya lese da apian phyu ye pogli ga long ngan mya a ni phyin ban na ye ne chauk a si yin kan sa tin twon nai mu ma shi chin chaung nai ngan no a ni phyin wi ngwe khu kong twei long ngan khu Sare, a conkari, Yashian, Piko Chingu, when you tanani net. Mikedo, some yume, ye use some yume, Surau, the Boda, Machi, Dubare, a pipe, Lea, Dondali, DJ. Eating Gomini or Jomi the way you are, Sajo, Choso Tajin, Machi Dole, Joding we, Tetama Shibilian, Peche Tamuma, Panailo Tolo Nimia, Net Ninomu. Mishiba Tanane, Jomi, the way you move Sajo, Choso Yama, Jodi, Amaka, Wichi, Pisaoyan, Shidole, it is swaying, Gomri Nepe, Jomi, the way Yawe, Sajo, Choso, Bimada, Tanado, Pito Miu, Jompian Jadi, Sodi, Chenecha, Panae, Lotolo Nimiane, Ninumu, Mishiba Jaune, when he Tanai, Siman Kangamu, the water, Pienda, Sao Yami, Nilansa, Pitazu, Soya. The water needs chip, pienda, saw you yan, the water, much chip, puta, barre. Imagine an egg, the bar down with longer. Lea, those are cool. Load the money, Lea, Lise, load the money, low guy. The apayale, goes a little use out of my sheet, a pipe near Kunasanga, near near Sisset, Leity, the Nessa Biro, soon Lila, don't tell you yabare. A pipe, Lea, Lisa Tema. Pitazu, since the joke, yo nepe, don't that day, don't la natosangati, say ye miaguda, sasina gayare, lemaya pidu singa and pipa says a poema, masasia de genoja. Pitazu, since the joke, yo ne, pipa a loca, chicha ye comedy nepe, natosanga, sacha, bana net dread, necho, bana ye, say ye miago, a miazo, sasibi, tesayado, a singa, tempianaya, about a machet, pubare, some move when you turn up. Samu when you tanaga, goes a little yumia, sauye, a pipe near Chisangani, near Guze Line, Chisan Naimare, a pipe, Lizen, Liane, Liline, since the joe, seeing Ganzaya, Samu when you tanane, Pesa, Loka and Lia, Shide, Gostic Soda, Sayo, the Tome, Yama, E, G, Great Transformer, Gomini, Amade, Tamini Sayo, Ninja, Mane, Tamini Sayo, Pempe, Yama, Ferwana, Samu Lunga, Gomini, Miani, Pien, Yimaja, Mamie Jay. ဒီဆိုင်လုပ်ငန်းများအချင်းချင်းချင်းတိုင်းပြည်အတွက်အကျိုးစီးပွားမှာဖြစ်ချင်းများအပြင်ပြည်သူဘာသာဝင်မှစက္ကန့်၃ဆွဲနေရပါတဖြစ်ဝန်ထုတ်ဝန်ပိုးများဖြစ်နေကြောင်းတွေ့ရှိရပါတယ်အဲ့ဒီအဆိုပါစီးပွားလုပ်ငန်းများရှေ့လုပ်ငန်းစဉ်များနဲ့ရင်းမှန်းချက်များစီးပွားရေးတွေ့ချိန်ကိုရှိမရှိအခြေအနေများကိုပွန်လင်းမြင်သွားတာဖော်ပြတင်ကြောင်းဗောဓမချစ်ပြပါတယ်ပညာရေးဝန်ကြီးဌာနလေးလေးချ ပညာရေးဝန်ကြီးဌာနရဲ့အချက်ကတော့ဘတ်ဂျက်ခွင့်ပြုငွေနဲ့စောက်စောက်ဦးလွှဲမှားနေတဲ့အချက်ဒီအချက်ကိုတော့ကိုယ်စားလှယ်ရောကြီးများစောက်ဦးမှာပုံမှန်အပိုက်46နဲ့60ချောင်းမှာပါရှိပြီးသားဖြစ်တဲ့ကျွန်တော်ဖော်ပြတော့ပါစောက်လို့ရေးဝန်ကြီးဌာနအပိုက်3က40ချောင်းနဲ့ဆက်ဆက်နိုင်ပါတယ်ဒီစောက်ရေးလုပ်ငန်း46ဒီစောက်ရေးလုပ်ငန်းစီစဲကော်မတီနဲ့နေဖြင့်သက်ဆိုင်ရာဝန်ကြီးဌာနများ၏ ဆောက်လုပ်လို့ဒီအဆောက်အဦးလုပ်ငန်းများတွင်ရခင်ဖြစ်ပေါ်ခဲ့သောအမှန်တကယ်လိုအပ်မှုရှိမရှိခမန်းကြီးငွေစင်းတွက်ချက်မှုနဲ့တင်တာခေါ်ယူမှုစသည့်အားနည်းချက်များအားနောက်လာမယ့်ဘဏ္ဍာရေးနှစ်မှာဆောင်ရွက်မဲ့တည်ဆောက်ရေးလုပ်ငန်းများမှာမဖြစ်မနေစီစစ်ရန်ဆောင်ရွက်တဲ့ကြောင်းသဘောထားမှတ်ချက်ပြုပါတယ်ဟိုတယ်ခီးသွားဝန်ကြီးဌာနအပိုက်၄၅၀ကိုယ်စားလှယ်ရောရဲ့ဆောက်အဦးမှာရှိတ
ကိုယ်စားလှယ်ရောကြီးများရဲ့စောင်းမှရှိတဲ့အပိုက်350လေးနဲ့ချိတ်ဆက်နိုင်ပါတယ်ပိုက်450တဲ့ဈေးတက်များတိဆောက်ရအတွက်ပင်မရန်ပုံငွေမှစိုက်ထုတ်ငွေကြငါးတက်တမခွန်3500ဘီလီယံအားဈေးဆိုင်ခံပြန်လည်ရောင်းချရမှာပေးစခဲ့ရာ2019တစ်တုံညာခွန်ဘီလီယံပေးစခဲ့၍
ตรงนั้นที่ตรงละนัทเท่าสักเท่ายี่นี่ด้วยมาจะงาดัดมางาเช่างาบิลเลียนไปเสียจะชินีบาร์เลยถ้าจะมูสายงานนี้เมียนยาวช้าหน่อยมีตัวสายมินิมาชาจันบีโรมาน่าวลามะเสียแต่เมียที่สาวเด็กขามาสีบอยตัวเชกัยมูชิมิชิพี่นายจีกูสามสิบปีแล้วสาวลุ่นเต็มมาจังบอระมาเช็คพี่บาร์เลยน้าสาวไปนี่นี่เนี่ยงานนั้นไปงูเนี่ย ปีสี่เมียปีสี่สองสองสี่เมียไปพิจิตรแต่ก็กูจะรอเมียสาวมาสิเลยสามีนาเตียลิซาลิเตียลิซาตงเตียลิซังอ่ะเนี่ยไปอาพิสุยไปวันไปตัวงาเจชิตงยังงาเจกูมาเสสบีโรเสสบีโรลีลานายมาเลยแต่ฉันเอาบีรังจูเส้นเส้นจะยงอะไรดีไปหัวพี่ท้าบีโรพิจิตรด้วยไปเลี้ยงงาเจโต วันนี้ท่านอภิสิมัยบานายเนี่ยเสสจุ่ยจามยาอะไรก็จะเลยสาวเดมาไปตัวเขาจะเด็ดตัวเขาจะเช่าเนี่ยเชื่อสบีโรเสสบีโรเสสบีโรซีเสบีโรส่วนนี้ผู้เผยข่าวไปเลยนี่ก่อนจะนี่เนี่ยปีรังจูเส้นเส้นเจ้าอีนัทเท่าสังอานัทเท่าเสเจ้ากูเนี่ยบานายเนี่ยเสสตัวชี้เจสิ่งการจะบอปีตุงเวเซผู้ว่ากรมดีเลล่าตัวชี้เจเนี่ย บอกเรามาเจสิ่งการจะอเมซิ่งกูมีเจ้าหน้าที่สักคนอ่ะปีทองจูเลือดออกเสียนิวบริเตียลีนิวบริเควกาจีคาเวกางเวอปีทันจิมยานเนี่ยนี่ปีทองจูเลือดออกตุสิ่งการจะเต็มปีอีสิ่งการจะปีทองจูเลือดออกก็ส่วนหนึ่งเส้นจะเปียบอย่างสูตรเดินตรงอับปะเรกมีอ่ะปีทองจูเลือดออก Season sangat cepat eh, lalu aku selamanya kemana? Natau sangat, natau secara bandar ini, pirausui bandar we, ia dongsanya ubriwa, pirausui ia dongsanya sese jessin kasabo, pido ngaji buang kambing lila tu si jenne, tapi botah macam jessin kasam itu gu, lalu aku selamanya kan, pangui thabar eh, yang si kasane selimbi, pirausui lalu saya niubri dia li, niubri gu. Kaji ngaru nengi, suini lura lodoku le shibaga, suini lura thana, apua zi migu, titi jaja pobya bi, leye shila natausakone, tau jani, monloe ta nai, tito tunya tunya nai, nao sungta bi, pino zu lodoyo, nyonjai mu jota, amisi, tenbe nai nyong chinya baare, si zi, se chao pya baare, lodoku zile miya kamiya, piyasba po man siwe, sangaya miyao ne si zi ngu, jana ba me, ดูดีอาจารย์พิรังสุลโดพิสมาปูมันสีเวียเสชเสชเอาเยี่ยมยองนี่กูนัทเอาสักคนคุณเนี่ยออกกูลาชีเอ็งกันเนี่ยเซนไอเจนเวจิมบับจุลุ่มเอพิจาวเนี่ยเจเนตัวสีเวียพิสงยองเจียนยาวาเลยพิรังสุลโดนายก็ยังเล่ทว่าความว่าวิคมยา
Alo, phát quà này nhau bảo gì không nhá?